李退地拉上天家明个拉马西的亚罗一地亚罗一个马哈家的米门哈家家的米这样把一些别的目的大便有面刷培养性过的话面积功能够爱用比用比的那么大大东西片你呀啪啪可都来家吧欧洲那么大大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 Namo Dada Bhagavato Dhamma Dhambu Dada Hodiyo Naduva Chidura Shin Ega Mahapandita Mogo Siyaro Piyaji Nyantoku Uteima Thapi Hodiyo Najama Chilito Chau Siyaro Piyaji Yeda Tikono Mukedo Mula Napya Lenga Saoboku Ninya Piyavya Yopa Buso Bi Tayawe Salai Jaya Aung Mula Napya Besa Naku Lego Aloha Enga Sanapa Tiyago Miyane Tongma Esa Naya Mula Wadho Wane Kala Tongya Chinya Nese Ishidwego Halwe Chema Tisi Adi Tantra Mala Chaudi Kandanya Yau Mingala Tuk Tiyaro Jigo Nayumata Pwamya Atu Chamelo Subhau Ninya Yau Shijya Vikondo Ami Apa Nikumanama Swira Myura Yogi Tura Sin Apaundu Shinomya Buddha Shwe Nauta Ma Mwet Chiyaro Muketi Mingala Tuk Paritya Mingala Tuk Tiyaro Ma Bahu Tisinsa Tipinsa Sude Kathāgu Lengā Nidakvā Yopā Pūzāpī Tayāpvē Sālai Chāyā Āng Pāho Tēsinsā Taipinsā Vīnayosā Tūtēkītā Tūpātidāsā Yāvāsā Etam Mingala Mautamam Takao Taya Hudamyago Chamien Tuta Shivase O Enti Tawansayena Adam Vivo Atadinle Lune Sanya Chenwa Miyago Kauswa Tincha Nala Se Mankan Yenche Chuta E Soye Dabba Se E Rama Bodha Vara Gaba Mingalari Alume Lao Chigliri Chata Miyata Do Iriya Bobjian Saichan Dadalu Thai Bi Hochan Latan Do Teya Dhamma Miyako Ayyongdava Saimatwave Selen Ayyong Matanayabhavi Do Aalong Yogi Abang Tura Gaundu Payashin Kura Miyaji Hochan Ramu Ate Mingala Teya Rokoli Laina Chintung Pansinne Bukuriha Bouddha Bhadave Phipye Kriyam Bhadave Phipye Islam Jai Mahamidin
别把他为皮皮啊就没有啦没有啦诶没有说别个都好他的这样的人都也是我们偶尔的人都也得比他到我家里没看他的不大把他的人这样没啊家家都把他的没理来呀不没拿呀不没见呀不都不要的啦没必要把我诶嘿把地过把位诶嘿拉来吧把大树来吧里来吧拿家来吧把面来吧见东西吧见东西来了行行了别把他为什么说啊就接触面大过呗对西亚里面了没有没有啊老婆亚心过了面积送马他的明个拉的亚罗的那个定定个明个拉阿妈心嘛把你把那接触上面来了没有为那要啥都得起多的不要把他来วินัยောสาตุเตคิโตวินัยောสาตุเตคิโตพ่อจิโลลิงามาจาတော့လူနဲ့ဆိုင်ရာကျင်းဝများကိုကောင်းစွာတင်ကြနာလဲစေတဲ့ဒီမနေ့ကဘဟုတ်တစ္ဆင်စသိပ်ပင်စနဲ့ပတ်သက်ပြီးတော့မှကြားမြင်များမှနိဗ္ဗာန်ရာဆိုပြီးတော့မှဘုန်းကြီးကျေးဇူးဆက်ခဲ့ပါတယ်မဟာဒနတ္ထိဥပမာပေးပြီးတော့မှမဟုတ်လားဟုတ်ကဲ့လားဟုတ်ကဲ့ပါတယ်အေးခဏညနေပိုင်းမှာလည်းပဲမင်္ဂလာအမှတ်ရှိတယ်မှာဝိနယောစသုတိတ်ခိတော်တဲ့လူနဲ့ဆိုင်ရာကျင့်ဝတ်များဆိုတော့တို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့သမုဒိသ္စာအနေနဲ့ပြောရမယ်ဆိုရင်မိဘရဲ့လို့ဖြစ်လာလို့ရှိရင်တာသမီးနဲ့အတူမနေရောလားနေရလားအေးဇနီးရဲ့ခမွန်းရဲ့တားရဲ့တမိရဲ့မိဘရဲ့ဆွေမျိုးရဲ့ဦးကြီးရဲ့ဦးလေးရဲ့တူရဲ့တူမရဲ့ဆရာရဲ့တပည့်ရဲ့စသည်အပြင်အတိုင်းအဝိုင်းပတ်ဝန်းကျင်ဆိုတာမရှိလားရှိသလားအေးအဲ့လိုအတိုင်းအဝိုင်းပတ်ဝန်းကျင်ရှိတယ်လို့ပဲအဲ့လိုမိမိနဲ့အတူနေတဲ့ပတ်ဝန်းကျင်အစဉ်ပြေအောင်လို့ဟိုမိသားစုဆိုရင်လည်းမိသားစုရဲ့အိမ်တွင်းမှာငိမ့်ချမ်းရေးလေးတွေရအောင်ဆိုပြီးတော့မှဖယားရှင်ကိုရောမြတ်ကြီးကလေးပါဋိကဝတ်မှာเอ้ปาฏิกะวะมาบาပြောท่าတယ်လေခင်မွန်းတယ်ဆိုရင်လေခင်မွန်းတယ် ਨੇ ဆိုင်ရာကျင့်ဝတ်ခင်မွန်းမဆိုရင်လည်းပဲခင်မွန်းမ ਨੇ ဆိုင်ရာကျင့်ဝတ်လောကအရာစကား ਨੇ ပြောမယ်ဆိုရင်လင့်ကျင့်ဝတ်မရာကျင့်ဝတ်သာသမီဆိုရင်လည်းသာသမီဆိုင်ရာကျင့်ဝတ်မိဘဆိုရင်လည်းမိဘဆိုင်ရာကျင့်ဝတ်အဲ့ဒီကျင့်ဝတ်တွေဘုရားရှင်ကိုတော်မြတ်ချက်ချက်နက်နက်မတင်ပေးဘူးလားတင်ပေးလားတင်ပါပါဘာကြောင့်ဘုရားရှင်တင်ပေးတာလဲဘုရားရှင်ကိုတော်မြတ်ကြီးရဲ့ရည်ရွယ်ချက်ကဘာလဲအိမ်တွင်းရေးငိမ့်ချမ်းရေးရစေခြင်းလို့ပါတယ်လေအိမ်တွင်းရေငိမ့်ချမ်းရေရစေခြင်းလို့ဒီမျက်နှာနဲ့ဒီမျက်နှာဟာနေ့တိုင်းနေ့တိုင်းမျက်နှာချင်းဆိုင်မတွေ့ရဘူးလားတွေ့နေရလားအဲ့တော့တဦးနဲ့တဦးမြင်လိုက်တယ်ဆိုရင်လည်းပဲဟောမေတ္တာကရုဏာမုဒိတာဥပက္ခဗျမစုတရားလေးတွေများထားလို့လင်ကလည်းလင်ကျင့်ဝတ်နဲ့ညီညွတ်စွာမယားကလည်းမယားကျင့်ဝတ်နဲ့ညီညွတ်စွာသာသမီကလည်းသာသမီကျင့်ဝတ်နဲ့ညီညွတ်စွာအေးမိဘကလည်းမိဘကျင့်ဝတ်နဲ့ညီညွတ်စွာကိုကျင့်ဝတ်နဲ့ကိုညင်ညွတ်စွာကြိုးစားကြမယ်ဆိုရင်မြင်းကိုနိုင်လို့ဇက်ကိုစွဲလေကိုနိုင်လို့တက်ကိုစွဲဆရာမိဘကိုနိုင်လို့ကျင့်ဝတ်ယူတည်မြဲတဲ့ကိုကိုသူများကယူတည်လေးစားမြတ်လို့တန်ဖိုးထားစေခြင်းနဲ့ဆိုရင်ကိုကလည်းကိုနဲ့ဆိုင်တဲ့ကျင့်ဝတ်ကိုပြည့်စုံလုံလောက်အောင်ဖြစ်ခြင်းထားတတ်ဖို့တော့မလိုဘူးလားလိုသလားဟဲ့အဲ့လိုကျင့်စဉ်တရားနဲ့ပတ်သက်လို့ဘုရားရှင်ကိုရောမြတ်ကြီးကတိလလွေးထွေဟောခဲ့တယ်မှတ်မှတ်တိလဘယ်နှထွေပါလဲဒါဝိနယောစသုတိတ်ခိတောမင်္ဂလာနဲ့ပတ်သက်ပြီးတော့ဘုန်းကြီးကျေးဇူးဆက်နေတယ်လို့မှတ်ရမယ်နော်မင်္ဂလာအများကြီးမဟုတ်ဘူးတရားတစ်ပွဲတက်ရင်မင်္ဂလာတစ်ပါးအလွန်ဆုံးနှစ်ပါးဒါပဲဟောတာများသောအားဖြင့်တစ်ပါးပဲအများဆုံးဦးတည်ပြီးတော့မှဟောတယ်လို့မှတ်ရမယ်နော်ကောင်းပြီဒါပြင်လို့ရှိရင်တိလလွေးထွေတဲ့အဲ့ဒီတိလလေးတွေဆိုတိလဆိုတဲ့နေရာမှာယောဂရုမှတ်ထားရမှာကသိချာမှတ်ထားဝရိတတိလနဲ့စာရိတတိလတိလဘယ်နှမျိုးပါလဲနှမျိုးနှမျိုးအဲ့တိလနှမျိုးကတစ်ဝရိတတိလမဟုတ်တစ်ကဘာလဲဝရိတတိလနှစ်ကစာရိတတိလတိလဆိုတိလအဲ့တော့တိလဆိုတာကိုချင်းတရားကိုနဲ့နှုတ်ကိုကောင်းစွာစောင့်စည်းတတ်သောတရားကိုတိလလို့ခေါ်တယ်ကိုယ်နဲ့နှုတ်ကိုကောင်းစွာစောင့်စည်းအပ်သောတရားကိုဗါတယ်လို့တီလာကောင်းပြီအဲ့တော့စာရိတ္တတီလာနဲ့ဝါရိတ္တတီလာအဲ့တော့ဝါရိတ္တတီလာကိုအရင်ပြောကြစို့ဝါရိတ္တတီလာဆိုတာရှောင်ကျင်ရမယ်အပိုင်းဝါရိတ္တတီလာဆိုတာဗါတယ်လို့ရှောင်ကျင်ရမယ်အပိုင်းဥပမာဆိုကြပါစို့ဗျာ
ယောဂီတို့နေ့တိုင်းယူနေကြတဲ့၅ပါးသီလဟုတ်နော်ကရုဓမနေစသီလပေါ့ဗျာဟိုဥပောတ္ထသီလဥပုတ်သီလဆိုတာကတော့အခါကြီးရက်ကြီးဥပုတ်တရင်လပြည့်လကွေအခုလုံးတရားစခန်းရှိတဲ့အချိန်စခန်းဝင်တဲ့အချိန်အဲ့လိုအချိန်မျိုးကြတော့များသောအားဖြင့်ဥပောတ္ထဥပုတ်သီလကိုခံယူစောင့်တည်ကြအလွန်မတန်တရားတရားထက်မြက်ပြီးတော့မှအထက်တန်းစားဘာသာရေးဗုဒ္ဓဘာသာများကြတော့လည်းပဲဝါတွင်ဝါပရေလို့မှမဟုတ်ပါဘူးဗျာကိုအဋ္ဌဒဏ်နေနဲ့ကိုရှစ်ပါးသီလကိုဟိုတစ်နှစ်ပတ်လုံးတစ်လပတ်လုံးဝါတွင်သုံးလပတ်လုံးစသည်အပြင်မကျိုးမပေါက်မပြောင်းမကြအောင်ထိမ့်သိမ့်စောင့်ရှောက်နေတဲ့ဥပါတကဂုံကြီးထိုက်တဲ့အမျိုးသားအမျိုးသမီးကြီးတွေလည်းလောကမရှိဘူးလားရှိသလားဟဲ့အဲ့တော့၅ပါးသီလမှာပဲပြန်ကြည့်ပေါ့ယောဂီတို့ရေပသူ့အသက်ကိုမတက်နဲ့သူ့ပစ္စည်းမခိုးနဲ့သူများသားများမစော်ကားနဲ့မူသားမပြောနဲ့ဟုတ်လားတည်တည်ရဲ့မတော့စမ်းနဲ့ဒါကတခြားလားရှောင်ကျင်ရမှာ၄လားဩဝါရိတ္တတီလဘာတီလလဲဝါရိတ္တတီလရှောင်ကျင်ရမဲ့တီလကိုဝါရိတ္တတီလမလုံးနဲ့ရှောင်ထားရင်မလုံးနဲ့လို့ရှောင်ခိုင်းတာဟုတ်လားအဲ့ဒါကိုဝါရိတ္တတီလနောက်တစ်ခုကစာရိတ္တတီလစာရိတ္တတီလဆိုတာကကျင့်ဆောင်ရမဲ့တီလစာရိတ္တတီလဆိုတာဘာလဲလဲကျင့်ဆောင်ရမဲ့တီလเอ้ไอ้จิ้นส่องยามเนี่ยตีละอปายแล้วเว้ยโยคีโตปู่จิโรอุปมาไปยะเห็นเนาะบ่ดิตาตะมีจิ้นวะสนิมยาจิ้นวะมีบาจิ้นวะตุสายันสายจิ้นวะนี่ไม่ชื่อล่ะชื่อล่ะเอ้ขณะนี้ฮ้อตามาบ่าชื่อใบก็ปู่จิโลกิกิสะตะฮ้อมั้ยนอกใบก็โลกุตระกิสะตะฮ้อตาเลยมั้ย2ใบฮ้อมั้ยหลุหมายามั้ยเนาะชื่อใบอกุโลกิกิสะอปายสายันเลดิโยคีโตยัดแท้ยัวได้ณีเยถ่ายเยมีตาสุไอ้ทุนเยငြိမ်းချမ်းမှုတွေရအောင်လို့ရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့တဲ့ပါဋိကဝတ်ကလာတဲ့ကျင့်ဝတ်ဆိုင်ရာလူနဲ့ဆိုင်ရာကျင့်ဝတ်များကိုကောင်းစွာတင်ကြနားလဲစေကိုကကျင့်ဆောင်စရာရှိတာကိုကျင့်မယ်ဆိုပြန်တော့လည်းပဲဘာတွေဘာတွေဘာတွေဘလို့ကျင့်ရမယ်ဆိုတာလင်းကျင့်ဝတ်မရကျင့်ဝတ်တားကျင့်ဝတ်မရမိဘကျင့်ဝတ်ကျင့်ဝတ်တရားခေါင်းစဉ်ကိုမှနားလည်းမထားရင်ကျင့်သုံးနိုင်တဲ့စွမ်းအားကောရှိပါမလားဖရာရှင်ကိုတော်မြတ်ကြီးဟောကြားခဲ့သမျှတရားဓမ္မတွေအရာအလုံးတို့သည်တရားတွေစည်ရဖို့လားချမ်းသာဖို့လားဘေးတကြောင့်ဗုဒ္ဓလောကေသမုတ်ပန်နောဟိတာယတဗ္ဗပါဏိနံဓမ္မလောကေသမုတ်ပန်နောသုခာယတဗ္ဗပါဏိနံမြတ်စွာဘုရားရှင်တရားဓမ္မအလုံးစုံဟောကြားခဲ့တာသည်သုခာယတဗ္ဗပါဏိနံတဗ္ဗပါဏိနံအလုံးစုံသောတရားတွေသုခာယချမ်းသာဖို့ပဲချမ်းသာဆိုတဲ့နေရာမှာကိုယ်လည်းချမ်းသာရမယ်စိတ်လည်းချမ်းသာရမယ်ကိုယ်စိတ်နှစ်ပါးချမ်းသာမှာနိဗ္ဗာန်ရောက်ကြောင်းတရားအလုတ်ကိုလုတ်တဲ့နေရာဖြောင်ပြူးလိမ့်မယ်လို့မှတ်ရမယ်နော်။ဒါကြောင့်စာရိတ္တတီလနဲ့ပတ်သက်လို့သာသမီကျင်ဝော၊မိဘကျင်ဝော၊ဇနီးကျင်ဝော၊ခင်ပွန်းကျင်ဝော၊ဆရာကျင်ဝော၊တပည့်ကျင်ဝော၊ဆရာဆရာကျုံးတဲ့အများကြီးမရှိလားရှိသလား။အဲ့ဒါဆရာဆရာအခန်းလေးနဂန္ဓလေးတွေခွဲခွဲပြီးတော့မင်္ဂလာတရားထဲမှာထည့်ပြီးတော့ဟောသွားလိမ့်မယ်လို့မှတ်ရမယ်နော်။ကဲကောင်းပြီဒါပြန်လို့ရှိရင်အဲ့တော့စာရိတ္တနဲ့ပတ်သက်ဝါရိတ္တနဲ့ပတ်သက်လို့ဘုရားရှင်ကိုတော်မြတ်ဟောကြားခဲ့တဲ့တိလာလေးထွေမဟုတ်တိလာဘယ်နှထွေလဲဟဲ့အဲ့ဒီတိလာလေးထွေစာရိတ္တဝါရိတ္တခွဲပြအောင်မယ်ဟုတ်ပါလားနော်တိလာလေးထွေဆိုတာမဟုတ်ဘာတွေတုံးလို့မင်းတစ်ဩဝါဒပါတိမောက္ခတံဝရတိလာတဲ့ဆိုလိုတာကတော့ပါတိမောက္ခတံဝရတိလာပေါ့ဗျာတစ်ကဘာလဲလဲပါတိမောက္ခတံဝရတိလာပြောပြောပြောဘာလဲတော့ပါတိမောက္ခတံဝရတိလာဒါတက်ချက်မှတ်တာနော်နှစ်ပစ္စယတာနိတိတာတိလာနှစ်ကဘာလဲတော့ပစ္စယတာနိတိတာတိလာမှတ်တာနော်သုံးကအာဇီဝပါရိတုဒ္ဓိတိလာသုံးကဘာလဲတော့အာဇီဝပါရိတုဒ္ဓိတိလာနံပါတ်5ကနံပါတ်4ကဣန္ဒြိယတံဝရတိလာတဲ့ဟောနံပါတ်4ကဘာလဲလဲဣန္ဒြိယတံဝရတိလာတိလာဘယ်နှမျိုးပါလဲမြန်မာလိုပြန်မှတ်ပေးမယ်မြန်မာလိုပြန်ပြောပြမယ်ဟုတ်ပလားနော်မြန်မာလိုပြောရလို့ရှိရင်1ပါတိမောက္ခတံဝရတိလာဆိုရင်လူမာလဲလူဆိုင်ရာ5ပါးတိလာမရှိဘူးလားဟောဥပုပ်တိတဲ့တဲ့ယောဂီသူတော်စင်များအတွက်ဆိုရင်လဲ10ပါးတိလာမရှိဘူးလားဟိုယဟန်တော်များမှာဆိုရင်လည်းပဲ229တော်တိခါဘုတ်တွေမရှိဘူးလားတာမဏေဆိုရင်လည်းတာမဏေဆိုင်ရာတီလာယဟန်တော်ဆိုရင်လည်းယဟန်တော်ဆိုင်ရာတီလာတွေမရှိလားရှိသလားဟဲ့အဲ့ဒီတီလာတွေကိုကောင်းစွာမွန်စွာထိမ့်သိမ့်လုံလုံချုံချုံစောင့်စောင့်ရှောက်ရှောက်
ထိမ့်သိမ့်နာကိုပါတိမောက္ခတံဝရတီလာတဲ့ပြောပါရလဲပါတိမောက္ခတံဝရတီလာဒါနားလည်ရလားယောဂီတို့နေ့တိုင်းစောက်တည်နေတဲ့၅ပါးတီလာဟုတ်ပြီနော်ဥပုပ်တရင်တန်များအတွက်ဆိုရင်၈ပါးတီလာရဟန်းတော်များဆိုရင်တော့229တောသိက္ခာပုဒ်ဟုတ်ပြီနော်ตามะเรญญาဆိုရင်လည်းရှင်လည်းလိန်ဆယ်ပါဒန်ဆယ်ပါစသည်အပြင်တိခိယ85စသည်အပြင်ခုတ်တကဘုန်းကြီးတို့ဒီ14ပါခဏက14ပါစသည်အပြင်အဲ့လိုตามะเรမှာလည်းตามะเรဆိုင်ရာတီလာတွေမရှိလားရှိသလားယဟန်နာမှာလည်းယဟန်ဆိုင်ရာတီလာလူမှာလည်းလူဆိုင်ရာတီလာမရှိလားရှိသလားဒါကြောင့်လူနဲ့ဆိုင်ရာကျင်ဝါများကိုကောင်းစွာတင်ကြနာလည်းစေလူနဲ့ဆိုင်ရာဆိုပေမဲ့ရဟန်းတော်နဲ့ဆိုင်နာတယ်လည်းပဲအကုန်ပါတယ်လို့တင်ကြုံပြီးမှတ်ရမယ်နော်ကဲဒါနံပါတ်1ပါတိမောက္ခတံဝရတီလာတို့နေတိုင်းစောက်တည်နေတဲ့တီလာပါလားလို့သဘောပေါက်လိုက်ဟုတ်ပြီနော်နံပါတ်2ကပါတယ်လေပစ္စယတာနေတိတတီလာပြန်ပြောပါတယ်တော့ပစ္စယတာနေတိတတီလာဟောပစ္စယတာနေတိတတီလာဆိုတာကဘာပြောတာတော့လို့မင်းလို့ရှိရင်ပစ္စဝက္ခဏပါဠိကနေလာတဲ့စကားဟုတ်လားပစ္စယတဏိတိတဆိုတာပစ္စဝက္ခဏကလာတဲ့စကားပစ္စဝက္ခဏဆိုတာစင်ကျင်တာပေါ့ဥမာယောဂီတို့ရေတရားစခန်းဝင်ကြတယ်တရားထိုင်တရားအထုတ်တော့ပဲဆိုတဲ့အခါကျတော့လေဟိုယောဂီတို့မှာအာဟာရသုံးဆောင်နေမယ်ဆိုဤတိဇာပွဲအမဲမဲကိုမြူးရဲ့မှန်ကြွာလာပရေစင်ပြေပြူးခြင်းငါမသုံးဆောင်မှာလေးပြတ်ဆောင်ဤကိုကံတိရှေးအောင်တိလျက်အတ္တမြတ်တံမမောပညာဖယသာသနာကျင့်နေပြကိုကျင့်မနိုင်စေဝေဒနာဟောင်းတိမပြည့်စေရညာပိုင်းမြလေခါတိန်ပြစ်တော်မပြည့်လေအောင်ချမ်းသာအောင်ဟုသုံးဆောင်မိဝဲပါတည်းဟောဒါလေးတွေအများတန်းယောဂီတို့ကိုမစင်ကျင်ခိုင်းမလားစင်ကျင်ခိုင်းသလားဒါကြောင့်ဘုရားရှိခိုးတော်မြတ်ကြီးကလေအာဟာရသုံးဆောင်တော့မယ်ဆိုအာဟာရနဲ့ပတ်သက်လို့စွမ်းစင်ခြင်းမို့လဲမတင်ဘူးလားတင်ထားသလားဟောစွမ်းကိုလည်းစင်ကျင်ရမယ်အိယာနေရထိုင်ခြင်းကိုလည်းအိတ်တော်မနေတော့မယ်ဆိုချမ်းဘူးကိုပြည့်ခြင်းမဲ့လင်းနေကင်းမွေးဝေမှုဥရုပိပြန်မတန်ကင်စင်စိတ်ကြည်လင်ကြောင့်နေရာချောင်းကိုကင်းအောင်မိခိုးပါတည်းတို့ရှင်းလူရင်းကလေးဘာသာပြန်ပြမယ်ဆိုရင်ကြပြလင်ကောင်းမရသည့်တန်အောင်တော့မှအ ਨੇ စုပ်ဟိုကိုထမင်းကိုစားတာတောင်မှလေယောဂီတို့အာဒီအာဟာရကိုသုံးဆောင်ပြီးရင်လောကီလောကုတ္တရာနှစ်လီသောအကျိုးစီးပွားပစ္စုပန်တန္တရာနှစ်လီသောအကျိုးစီးပွားအတ္တဟိတပရာဟိတမိမိသူတစ်ပါးနှစ်ဦးသောအကျိုးစီးပွားကောင်းကျိုးမင်္ဂလာလုပ်ငန်းဆောင်တာဆောင်ရွက်နိုင်ပါစေခြင်းအကျိုးငါဤအာဟာရကိုသုံးဆောင်ပါလေဒါလို့ဆင်ကျင်လိုက်ရတာတော်ကြလားဟာငါကိုထမင်းကိုစားတာဘုသူကိူးစားရမှာလဲကွာတချို့ပြောတာမရှိလားရှိသလားဒဲအိုးကိူးစားကိုယ်ထမင်းကိုစားပြီးတော့မှအပယ်သွားနေတာဒီအများကြီးရဲ့အထမင်းနဲ့ပတ်သက်အပယ်သွားတာတွေလဲသာသနာမှာအများကြီးပုံကြီးတို့အများကြီးတွေ့ရတဲ့ဝိထုဇာလန်တာရကတွေအေးဒါကြောင့်မလို့စားတော့မယ်ဆိုရင်လည်းဘာလို့ရမလဲစင်ကျင်ရမယ်ဤအာဟာရကိုသုံးဆောင်ပြီးလျင်လောကီလောကုတ္တရာနှစ်လီသောအကျိုးစီးပွားဆောင်ရွက်နိုင်မို့ပစ္စုပန်တန္တရာစီးပွားဆောင်ရွက်နိုင်မို့မိမိသူတစ်ပါးနှုတ်သားအကျိုးများတဲ့အလုပ်ငန်းကိုဆောင်ရွက်နိုင်ဖို့ဟုတ်လားအဲ့ဒီလုပ်ငန်းတွေဆောင်ရွက်တာအများကောင်းစားရေးလုပ်ငန်းကိုဆောင်ရွက်နိုင်ဖို့အတွက်ဟိုဆိုလိုတာကတော့ပရိယပฏิပတ်တရားနာနိုင်ဖို့တရားအားထုတ်နိုင်ဖို့အကျိုးငါဤအာဟာရကိုသုံးဆောင်ပါれဆိုတော့ဒီလိုလေးညံနဲ့စင်ကျင်လိုက်တော့ကြွားခြင်းနဲ့ဝါခြင်းနဲ့ဆိုတာလာအောင်မလားတို့ဘာမှတ်လို့တို့ကဘာဟင်းနဲ့စားတာကြီးဘာထမင်းနဲ့မှစားတာဘာဆန်နဲ့မှစားတာဆိုတော့မာနတွေလာเสียလို့သေးလားဟဲ့ဟာတချို့ကစားရင်တောင်ရင်ကဒီလိုမာနတွေတက်နေတာတွေလည်းမရှိလားရှိသလားဟာတို့ကအဲ့လောက်ထိုင်အဲ့လိုက်ကြီးထိုင်ထောင်စားတာဟိဒါမျိုးကြွားတဲ့လူကလည်းမရှိလားရှိလားအေးဒါကြောင့်မလို့ရည်ချင်နေဘုန်းကြီးတို့ကလေဒီအစားအသောက်နဲ့ပတ်သက်ပြီးတော့လေကြွားဝါပြီးတော့မှတယောက်တစ်ယောက်ဂုံတူးဂုံပြိုင်နေနဲ့ဟမ်ငါတို့ကဘာနဲ့အဲ့ခံနိုင်တာငါတို့ကဘာနဲ့မှစားချင်တာမဲ့ဘယ်ပကံနဲ့မှစားချင်တာတီးကြည့်ယူကထတာဘာယူကထတာတော့တီးကြည့်ယူကထတာလာအေးဒါကြောင့်မလို့ဘုန်းကြီးဒီနေ့မရိတ်တော်ညီမကရှောက်တယ်ဖုံဖုံပြာတပိတော့တစ္ဆာအနဲ့16ချက်ဘုံဘုံဟောတဲ့တရားနာကျင်လိုက်တာတဲ့ဟိုတပိတော့ဂွေနဲ့တော့နာရတယ်ဗောဗျာတဲ့ဒါပေမဲ့တဲ့အာမရလို့ဗျာတဲ့အဲ့တော့ဘေးကနေတော့ပြောမှတပိတော့တည်ရတာတဲ့ဆရာတော်ရဲ့တစ္ဆာနဲ့ဆိုတိတ်ကောင်းတယ်ဆိုနာကြည့်တယ်တကယ်လဲကောင်းတာ
ตื้อดอลูเว้เนี่ยดกาดมะนี่แหละป่วยๆเล่นๆชินๆลั่นๆเลยๆตี้เสร็จเนี่ยเปียสรบยายเนี่ยตะยาก็อธิปติบ่เปียเด้อล้นลงโกก้าวมาเด้อเปียทําไมเสรบยายจุ้ยดาก็มิ้วสานัดตุ๊ดดาทอบัสซีอูเปี้ยๆสုံๆเนี่ยดกามะนี่แหละชอกตัดดาเปียอะเนาะเสรบยายจุ้ยดาก็ดันบ่าวเปียตื้อดอลูก็ปะลองบะซะผิดนี่ดาเด้อบาบะซะเด้อแหละ ပလောင်ပါစပြင်တာပဲအဲပလောင်ပါစဆိုလို့သွားမတိရဘုန်းကြီးတို့ငငယ်တုန်းကတီဟိုပရိယတ်ဒိသန္တရကြောက်မမနေကြအာတကကြီးဥချအာဆိုတာဟိုဒီကြောက်မရပွဲစားကြီးပေါ့လေအဲ့ဒါပွဲစားရနေပြီးတော့မှဆုံးပင်ကတ်ရောတထိုင်လုံးကတ်တာကတ်ကကြအဲ့တော့ကြောက်မရောက်နေတာပလောင်ကိုင်ရောရှမ်းနေရောကချင်နေရောပေါ့ဗျာတိုင်းရင်သားကြောင်းကြီးဖြစ်နေတော့အဲ့ဒီမှာအကုန်လုံးတန်းစီပြီးတော့မှကြွားတကကြီးကလေကိုင်လေးတွေတိတ်ချ
အဲ့ဒါကပင်ဆရာတော်ပဲမလာတော့ဘူးအဲ့ဒီကိုရင်လေးဘုန်းကြီးတို့ကလည်းကိုရင်ကိုအဲ့တုန်းကအဲ့ဒါဘန်းကတ်တဲ့အခါကျတော့ဘုန်းကြီးတို့စွန်းစားတဲ့ဝိုင်းမှာဘာပါဆိုကိုရင်နေတမှာပလောင်ကိုရင်၃မှာပါတယ်ရောက်တယ်လည်းဘာမှမကြတဲ့ဘူးကြောင်မဲ့ကိုဗမာစကားကလည်းမတက်တက်ကလေးတွေပေါ့အဲ့ဒါနဲ့ဟိုကတခါကြီးကပြောကိုရင်စားနောအာမနာနဲ့ကိုရင်စားနောအာမနာနဲ့ဟာကိုရင်လည်းဖုံးပေးတယ်စားတယ်ကိုရင်ဖုံးပေးနောအာမနာနဲ့နောကိုရင်ကောင်းလားအာကောင်းကောင်းဒါတိတ်မပြောတတ်ဘူးဒါနဲ့တကယ်တပတ်လဲပြန်အောင်အရှင်ကကောင်းလာတယ်စားတော့အများကြီးစားတော့မလီစားတဲ့ကျလို့ပြောကတ်တာဗျာကောင်းလာကိုရင်ဒါနဲ့ကိုရင်ကစိတ်မရှိဘူးနဲ့တူပါတယ်ဒါနဲ့သူဖြေလိုက်တာသူလည်းသူတတ်တယ်လို့သူဖြေလိုက်တာကောင်းလာကိုရင်တကကြီးကောင်းတော့ကောင်းနဲ့နေပြီးသားကြီးတဲ့ကောင်းတော့ကောင်းနဲ့တဲ့ဗါတဲ့တော့တကကြီးဟာဒီကကောင်းတော့ကောင်းနဲ့တဲ့နေပြီးသားကြီးဖြစ်နေတဲ့တဲ့အဲ့လိုပဲဟိုဒံပေါက်ကတော့အလွန်မတန်ကောင်းပါတယ်ဗျာတဲ့ပြီးတော့ပလောင်ပါစပ်ဖြစ်နေတော့အကောင်းကိုအမုံမတင်ရဘူးဖြစ်နေတာဗျာတဲ့စတော်ကြီးရဲ့တရားတွေကတိတ်ကောင်းတာပဲတဲ့ဒါမှတခါကြပြီးတော့ညံမမိဘူးတဲ့မလိုက်နိုင်ဘူးတဲ့အဲ့တော့အရှင်မရတို့ကအကုကမရဏာစရိယအနေနဲ့နောက်ကနေတော့ပန်ပိုးပြီးတော့မှဒီလိုရှင်းပြလိုက်တော့ဟောစတော်ကြီးရဲ့တရားတွေကဒိုင်းနဲ့ဒိုင်းနဲ့ညံနဲ့ပွပွင့်သွားတယ်ဗျာတဲ့အဲ့ဒါကြောင့်တပည့်တော်တို့တစ္ဆာနဲ့16ချက်လေးကျေးဇူးဆက်ပါဗျာလို့ဒကမကြီးကစာဒဏ်ပေဒဏ်နဲ့ကိုချက်ချက်နဲ့နဲ့ကိုရှောက်တာရှောက်တော့ဘုညာလည်းစဉ်းစားတယ်အေးဟောမှာပေါ့တန်ရန်ဒီဟောဖို့နှလုံးသွင်းမိတာပဲဒါနဲ့တန်ရန်ရောက်တဲ့အခါကျ38ပြာမင်္ဂလာလေးနမူနာလေးကျွေးမိပါတယ်ဝါအောင်တာကျွေးပါဗျာတရားစကားမှာနမူနာလေးကျွေးမိပါတယ်ဗျာအဲ့ဒါဝါအောင်တာကျွေးပါဗျာယောဂရီကအကုန်လုံးတောင်းတကြရှင်များလာရှုကြလို့ရှိရင်38ပြာမင်္ဂလာပဲဟောပေးပါဗျာတဲ့တားတွေတမီးတွေလည်းလိမ္မာစေခြင်းပါတယ်လောကကြီးလည်းတင့်တယ်စေခြင်းပါတယ်ဗျာ38ပြာမင်္ဂလာဆိုတာယောဂီတို့ရဲ့နာကြားနာယုံနဲ့ထားရမှာလားလက်တွေကျင့်သုံးရမှာလားဟဲ့ဒါကြောင့်38ပြာမင်္ဂလာဆိုတာတခြားလားအသုံးချပညာလားလက်တွေအသုံးချရမှာနော်ဒါပြန်အခုသင်ပေးထားတဲ့စာရိတ္တပညာနဲ့ပတ်သက်စာရိတ္တသီလပိုင်းနဲ့ပတ်သက်ပြီးတော့မှကြည်စမ်းဒီမှာပစ္စယတန်လေးတိတ္တသီလအစာတောက်နဲ့ပတ်သက်ရင်လည်းမလုပ်ရမလဲစင်ချင်ရမယ်အစာတောက်ကိုစားတောက်ပြီးတရားနာနိုင်ဖို့တရားအားထုတ်နိုင်ဖို့မိမိသူတို့ဘာနှုတ်သားအကျိုးများတဲ့လောကလုပ်ငန်းအလုပ်ကိုဆောင်ရွက်နိုင်ဖို့အတွက်ဤအာဟာရကိုသုံးဆောင်ပါ၏လို့စင်ချင်လိုက်ဟုတ်လားသူများစီမံသွားပြီးတော့သူများရဲ့တာရေးနာရေးသွားပြီးတော့မှအာဟာရအလုခံသုံးဆောင်ရမယ်ဆိုရင်လည်းပဲစင်ချင်လိုက်ပါအတူကောက်ကလေးပြပြအရှိပဲပြပြစိတ်ထဲကစင်ချင်သွားတော့အော်ဟဲ့မနေနဲ့အောင်ဒါလေဌာနဌာနဂောတန်လားတကြအဲ့ဣတိသာဝေအမေမေကိုတယောက်တည်းတယောက်တည်းသွားလို့ဒီလိုဟောတော့ဟာဘာလို့ကကြောင်တယ်လားကွာလောကကြီးမှာမှန်တာပြောရင်လက်မခံတဲ့ပတ်ဝန်းကျင်အများကြီးဗျဟောကောင်းရဲ့လားမှန်တာကိုလက်မခံတာအများကြီးဗျယောဂီတို့အေးဒါကြောင့်မလို့ကွာနဲ့ကိုယူတာတော့မပြောတတ်ဘူးမပြောနိုင်ဘူးကဲသူများကိုသူများလုပ်နေတာမှန်တာဟာကြတော့ဒီကောင်းလေးယူနေကြောင်နေတာကြီးစမ်းသူများနဲ့သူမလုပ်ဘူးဟောလာတော့တာကဲအဲ့တော့ယောဂီတို့ကွကွကိုစင်ကျင်လဲဘယ်တဲ့ကစင်ကျင်ရမလဲစိတ်တဲ့ကစင်ကျင်ဘယ်တဲ့ကစင်ကျင်ရမလဲတပွဲလုံးညင်ညွတ်ရင်တော့တပွဲလုံးစင်ကျင်လိုက်တာပေါ့ဗျာဟုတ်တယ်လားတပွဲလုံးညင်ညွတ်ဖို့ဆိုတာရက်ထဲရွာတယ်လွယ်မလားဟေ့ကဲမလွယ်ရင်ကွနှစ်ကိုဘာလုပ်ရမလဲစင်ကျင်ရမယ်ဘာဖြစ်လို့စင်ကျင်ခိုင်းတာလုံးလို့မေ့ရင်စာရင်တောက်ရင်အာကုတ်တူမဖြစ်စေချင်လို့တဘောကြရဲ့လားဟေ့စာရင်တောက်ရင်အလကားနေနဲ့မစင်ကျင်လိုက်လို့ရှိရင်ပြန်ဘာဖြစ်လာမလဲငါမစားနိုင်တယ်ဆိုတော့မာနာမလားဟုတ်လားသူများကိုကဲ့ရဲ့ပြစ်တင်တင်းကြွခြင်းဆိုတဲ့အိတ်တာမစ္စရိယအဘိဇ္ဇာတွေမလားဟုတ်လားလာမလား
အဲ့ဒီလိုအကုသိုလ်ကိလေသာတွေမလာအောင်လို့တစ္ဆယတန်လက်တိတသီလာတဲ့အာဟာရသုံးဆောင်မယ်ဆိုရင်ဘာလုပ်ရမလဲစင်ကျင်ရမယ်အိုးနဲ့အိမ်နဲ့တိုက်နဲ့တာနဲ့ဝင်းနဲ့ချာနဲ့စသည်အပြင်နေတော့မယ်အိပ်ဆက်တော့မယ်ဆိုရင်ဘာလုပ်ရမလဲစင်ကျင်ရမယ်မှက်ချင်ရင်လေနေပူမွေကင်းဘေးဘရာအပေါင်းမှကင်းဝေးစေနိုင်ဖို့သူတော်ကောင်းတရားကိုပွားများအားထုတ်နိုင်ဖို့ဤအိမ်ဤတိုက်ဤအိုးဤအိမ်မှာနေထိုင်ပါတယ်ဆိုတော့စင်ကျင်လိုက်နှမလို့ရှိရင်ဟေ့ငါလို့တိုက်နဲ့တာနဲ့နေနိုင်တာဘသူရှိသေးလဲဟဲ့အမေစတော်ပြားကြီးစကားနဲ့ပြောရရင်လူမမာကစိတ်ယုံဆောင်ပြီးတော့များအမေကြွားနေသေးတယ်ဟုတ်တယ်လူမမာကဘာတော့စိတ်ယုံများအိမ်ထဲမှာရှိနေတဲ့အစားအသောက်ဘွက်တွေကဘာရင်လို့ဆိုစေးတွေဘာတွေတော့နိုင်ရမှာကတ်ထားတဲ့အယုတ်ပကြီးတွေကဘာတော့မျက်လုံးစေးကူဖို့လေဘာစေးကူဖို့လဲစီရီတွေဗီစီရီတွေထည့်ထားတာအတန်မျိုးစုံထားတာကဘာလဲနားစေးကူဖို့ဟမ်ရေမွေးပလင်းတွေဘာတွေအမျိုးစုံထားတာကနှာခေါင်းစေးကူဖို့ဟုတ်ကောင်းရဲ့လားရတာမျိုးစုံချွချင်းပန်းကနေအိတ်လိုက်ထောင်ထားတာဘာလို့ဖို့လဲရှာစေးကူဖို့ဘာစေးကူဖို့လဲရှာစေးကူဖို့ဗျာကပြီးတဲ့အခါကျယောဂရူအိယာဆောင်ကင်းစသည်အပြင်ထားတာကအနှွေးအင်းကြီးစသည်မျိုးစုံထားတာကဘာလို့ဆိုရင်ကိုယ်ကိုစေးကူဖို့ဘာဖြစ်လို့လဲဆိုဒီခန္ဓာကိုယ်ကြီးကိုဖုံးလိုက်ဖိလိုက်ယုံလိုက်ခြုံလိုက်ကွယ်လိုက်ကားလိုက်ဟင်မှက်ချင်းရင်လေးနေပူမွေကင်းတွေ့ထိမိထိတာနဲ့ကြာနေတဲ့နားရထုံနေကျင်နဲ့ကြိုက်တယ်ခဲတယ်ဆိုအနာရီကမပေါ့လားပေါ့သလားဟဲ့လေတိုက်မခံနိုင်နေထိမခံနိုင်နဲ့ဟုတ်ကောရလားအာလေစိတ်တိုက်မခံနိုင်လို့ခေါင်းအုပ်ထားရတာနဲ့ဟမ်နေထိမခံနိုင်လို့ထိဆောင်ပေးထားရတာနဲ့မပြေလို့လို့ခန္ဓာကိုယ်ကတခြားလားယောဂါတုံးကြီးလားဟဲ့ဒါကြောင့်ရောဂါတော့ဂန္ဓာတော့တန်လာတော့အမတ်တတော်တဲ့ဒီခန္ဓာကိုယ်ကြီးကအနာယောဂါထုပြောနေတဲ့ခန္ဓာကိုယ်ကြီးမဟုတ်လားဟုတ်သလားဟဲ့ဒါကြောင့်သူ့ကိုစိတ်ကူဖို့အိမ်မှာထားတဲ့စေးတွေနဲသလားမျက်စိကူမဲ့စေပတိကားတွေအမျိုးစုံလေနားကူမဲ့စေအတံမျိုးစုံလေနှာခေါင်းကူမဲ့စေရေမွေးပလင်းအမျိုးစုံလေမထောက်လားထားသလားဟေးအဲ့ဒါဘုန်းကြီးပြောတာမျိုးကိုယ့်အင်ကိုကျမကြည်ကြည်မရှိလားရှိသလားဟမ်ရှာကိုစိတ်ကူဖို့ကြည်စံစံစီပဲစသည်အပြင်အိမ်မှာထောင်တာမရှိလားရှိသလားနေ့တိုင်းကူနေရတာပဲကူရတဲ့ကောပျောက်သလားမေးတော့လေသက်တာလိုလိုရှိတာနဲ့နောက်တစ်နေ့မနေ့ကျတော့ထမင်းချော်လေးလုပ်ပါအောင်နဲ့ကော်ဖီလေးနဲ့လည်းလုံအောင်လေတဲ့ဒီကြတဲ့ကအိမ်ကကျွေးတာကိုအမလေးမချင်တဲ့အားမရနိုင်လို့အဖေထွက်တော့ရတာလည်းမရှိလားရှိသလားဟဲ့ဘသူယောဂဘသူအခွန်ဆက်နေရတယ်လေရှာကိုအခွန်ဆက်ရတာရှာကိုယောဂကုနေရတာဟုတ်ကောင်းရဲ့လားဟာဝတ်တယ်ပင်စင်စသည်အပြင်ခန္ဓာကိုယ်ဒွါရကိုပေါက်အနာပေါက်တွေမရှိလားရှိသလားဟဲ့အဲ့ဒါအနာပေါက်တွေလူမြန်မာမကောင်းလို့ဘာလုပ်ထားရတာလဲဖုံးပြီးတော့မှပတ်တီးစီးထားတာဘာစီးရတာလဲဟဲ့ယောဂရဘာအစတွေဘာတွေနဲ့ကြွားနေကြွားနေဒါကနောက်ဆုံးပေါ်ဖြစ်ဖြစ်ရှေ့ဆုံးပေါ်ဖြစ်ဖြစ်ဟုတ်လားဘာပေါ်နေနေယောဂရနောက်ဆုံးတော့ဘာဖုံးဖို့လဲအနာဖုံးဖို့အမလီမိတ်နေသေးတယ်ဘာဖုံးဖို့လဲဟဲ့ဒါပြန်ယောဂရဘုန်းတော်ခန္ဓာကိုယ်မှာဓွာရဘယ်နှပေါက်ရှိတော့အဲ့ဒါဓွာရကိုပေါက်ကထွက်ကြလေတဲ့များတင့်တယ်တာလားမတင့်တယ်တာတွေလားသူ့ပါတွေလားအာသူ့ပါတွေလားဟဲ့အဲ့ဒီဓွာရကိုပေါက်အနှပေါက်တွေကိုလူမြင်မကောင်းလို့ဘာလို့ထားတာတော့အဲ့ဒါအနှစ်ပေါက်ကိုဖုံးပြီးသားတာမို့လို့ဝတ်ဝတ်စားတန်စာမှန်တများတို့ဒီတခြားလားပတ်တီးတွေလားဟဲ့တခြားပတ်တီးစီပြီးကြွားနေသေးတာဘာစီကြွားတာတော့အော်ဒါဒီအညီလေးကိုလိုက်နော်အော်ပတ်တီးပါလားဆိုမကြွားတော့ဘူးဗျာအဲ့ဒါပတ်တီးဆိုကြွားအောင်မလားအဲ့ဒါဘာလဲတီးချေယူကထားလာပြီတရားတဲ့ဟဲ့ညီအညီနဲ့ကောင်းလားကောင်းမှဘယ်ရောက်ဝယ်လာတော့မလာဘူးညီစားလေးကကောင်းတာဟဲ့နှစ်ပတ်တီးကကောင်းတာဟဲ့ငါပတ်တီးကညံ့တာဟဲ့အမေအနာဖုံးတာများပတ်တိယွေးနေသေးတယ်ဗျာမရှိလားရှိသလားဟဲ့ဟေးဒါကြောင့်မလို့ဒုဖုံးကြီးများတရုတ်တထုံဆိုမဝဲချင်ဘူးမာတင်လေးမှ3 3လုံးမှ3ไรဖယ်မှာတဲ့အောင်မပတ်တိတော်ယွေးနေသေးတာဖုံးကြီးတွေတော်တလောက်ယွေးနေသေးရင်ယောဂီတို့လူဆိုရင်အထူးပြောနေတာလုံးမလားဟဲ့ဟဲ့ဒါကြောင့်အဲ့လိုအယွေးအချက်ကင်းအောင်ကိလေသာပါအောင်ဆိုဘုရားကပစ္စယတဏှိတိတာတိလအဝဲအစားနဲ့ပတ်သက်လို့လဲဘာလို့ခိုင်းတာလဲစင်ញင်ခိုင်းတာအနေထိုင်နဲ့ပတ်သက်လို့လဲစင်ញင်ခိုင်းတယ်ဘောကြရင်လားစေးနဲ့ဝါနဲ့ပတ်သက်လို့လေစင်ញင်ခိုင်းနေဒါကြောင့်တင်ငန်းစွမ်းကြောင်းစေးပြောပါရတော့တင်ငန်းစွမ်းကြောင်းစေးစာဝတ်နေရေးပေါ့ဗျာဟမ်စာဝတ်နေရေးကျမ်းမာရေးတဲ့အရေးပဲနဲ့ရေးလေဟေးအဲ့ဒီအလေးအရေးလေးရေးနဲ့ကင်းတဲ့ပုံကိုပြောစမ်းအကလေအဲ့ဒီအရေးလေးရေးနဲ့ကင်းတယ်ဆိုဒီကနေ့ဟောတဲ့တရားသူ့မမဆိုင်ဘူးဘောကြရင်လားအရေးလေးရက်ကကင်းပါတယ်ဗျာဆိုရင်ဒီကနေ့ဟောတဲ့တရားတွေ तू နဲ့ဘာမှမဆိုင်
အဲ့ဒီအရေးလေးရေးတပည့်တော်အမြဲတမ်းနေတိုင်းအတုံးချနေရပါတယ်ဗျာဆိုယနေ့ဟောတဲ့တရားဒီသူ့အတွက်လုံးလုံးလဲလဲဒဲ့အပြင်သက်ဆိုင်တယ်လို့ဆုံးဖြတ်လိုက်ပါဘောကြရလားဒါကြောင့်စာဝတ်နေရေးကျမ်းမာရေးဘောကြရလားအစာရဲ့အဝတ်ရဲ့အနေထိုင်ရဲ့ကျမ်းမာရေးဘယ်နှချက်လဲဘသူကင်းတယ်လဲဒါကြောင့်သင်္ကန်းစွမ်းကျောင်းစေယောဂီတို့လည်းအဝတ်အထည်ထမင်းအိမ်စေဝါဘယ်နှချက်လဲအားလုံးကိုယောဂီတို့ရေသုံးဆောင်တိုင်းသုံးဆောင်တိုင်းဘာလို့ရမလဲစင်ကျင်ရမယ်ဒီစေးကိုတောက်တာကြွားခြင်းဝါခြင်းလုံးမဟုတ်ပါဘူးဟုတ်လားတချို့ကအလကားနေနဲ့ယောဂါမကောင်းလို့ယောဂီတို့ရေအတုပထေယူများကုနေရတာများတချို့များချာဟဲ့ဆရာလေးအသေးစိတ်တိလားလင်ရင်နဲ့လာတာတိလားရေခဲအိတ်နဲ့ထရတာတိလားဟုတ်လေလုံးပုံလုံးပုံငါကဲစေးကြည့်ပြီးဘာလုပ်နေတာတော့ကြွားနေတာစေးကြည့်ပြီးဘာလုပ်နေတာတော့အဲ့ဒါပစ္စယတဏိတိတာတိလားရှိလို့လားမရှိလို့လားဟဲ့လူနဲ့ဆိုင်ရာကျင်းဝများကိုကောင်းစွာတင်ကြနားလဲစေမင်္ဂလာတုတ်တာရွတ်နံဒီလောက်စင်ညာမသိဘူးသိရလားဟဲ့အေးဒါကြောင့်မလို့တိတိတဲ့အချိန်မှာတို့အတွက်အမြတ်ပဲလို့ဆုံးဖြတ်မယ်နော်ဒါကြောင့်တင်ငန်းစွမ်းကြောင်းစေပစ္စည်းဘယ်နှပါလဲ၄ပါတင်ငန်းဆိုတော့ကိုနဲ့ပါဆိုင်နာမှတ်လို့ကြောင်းကိုနဲ့ပါဆိုင်နာမှတ်လို့ဆိုမာဆွလို့လူနဲ့ဆိုင်ရာထည့်ပြောလိုက်တာဗျာတင်ငန်းနဲ့ပတ်သက်လို့အဝတ်ထည်เจ้าเนี่ยปัดตะโลโอ้ไอ้เนียหึล่ะเอ๊ะแต่อสาอ้าวเนี่ยปัดตะโลโหอ่ะซ้นเดียทำแม้งแค่บวยหึล่ะเสวาก็တော့เสวาอุดุๆหมอบล่ะหุดล่ะโดมาแล้วดี4เจ็ดกินล่ะเฮ้ไอ้4เจ็ด3ส่องไหน3ส่องไหนอ๋อเตียหนั่นไหนหมดเตียอัธุไหนหมดมิมิตุรบาณอุตาอโจมะได้อลุกโล่นไหนหมดอตเว่3ส่องมาได้หลุสินจินไล่ตาดีบาตีล่ะแลเฮ้ปิสยาตันเนตีตาตีล่ะပြန်ပြောပြန်ပြော9ပါးတိလာ10ပါးတိလာကရဟန်းတော်များကျင့်သွားတဲ့တိလာကပါတိမောက္ခတံဝရတိလာဟုတ်ပြီနော်အခုပြောနေတဲ့ပစ္စဝကနာဆင်ခြင်ရမှာကပစ္စယတန်နေတိတာတိလာဆင်ခြင်တဲ့မဆင်ခြင်တဲ့တချို့မဆင်ခြင်လိုက်လို့အိမ်ဆွဲပြီးတော့ပိတ်တာဖြစ်သွားတာလည်းမရှိဘူးလားဟာအဝတ်အထည်ဆွဲလန်းတဲ့အတွက်ကြောင့်မလို့ဥဒိတ်တာတို့များဘာဖြစ်သွားရတော့ဥဒိတ်တာတို့များဘာဖြစ်သွားတော့အမေတိတာဥဒိတ်တာအကြောင်းကြတော့ကြာယောဂီတို့လည်းအဝတ်အစားကိုမစင်ခြင်းလို့ဒီအဝတ်အစားကိုငါမဝတ်နိုင်တယ်ငါမလှတယ်အမလေးတချို့မစင်ခြင်းနိုင်ဘူးဗျာတော်ရုံတိုင်အောင်သွားရမယ်ဆိုအိမ်ကကိုမထွက်နိုင်ဘူးကမရဲ့လာဟဲ့သွားရမယ်အချင်းကတန်းနေနေစားမအောင်ဟေးတခါလဲပြင်လိုက်တာစနေတာကိုလိုမောမန်းရှင်းဝတ်လိုက်ချွတ်လိုက်ဟာမဟုတ်သေးပါဘူးအာတခါလဲတခါတတ်လိုက်ဝတ်ဟာမဟုတ်သေးပါဘူးတခါချွတ်လိုက်ပုံနေတာပဲမစင်မကျင်တဲ့တကားလည်းလှုပ်တာလိုက်တာမျိုးပြီးတဲ့အခါကျတော့ဟဲ့ကောင်မလာတော့အေးပါအေးဆိုတော့ထွက်လာတော့လည်းဒီပုံပဲကဲနောက်ဆုံးထွက်လာတော့လည်းဒီပုံပဲထွက်လာတာပဲကဲအဲ့ဒါယောဂီတို့ဒီလောက်ထိအဝတ်နဲ့ပတ်သက်ပြီးတော့အချိန်တွေကုန်ပြီးတော့မှဖြစ်နေကြရတာဟာစဉ်းစားကြည့်တချို့ဆိုအတိညာန်ကိုမရှိတာဝယ်လိုက်တဲ့အဝတ်တွေပြီးတော့သူ့အဝတ်ဘယ်မှလည်းရောင်းမရအောင်ကဲဒီအဝတ်တွေအများကြီးတောင်းချီသိမ့်ချီပြီးပေးပြီးတော့ဝယ်မဲ့အစားတော့ရွှေဝယ်ထားတာမှယောဂီလိုရေမရှိရင်ဝန်စာရှိတော့တန်စာတဲ့ဗျရှိနေတဲ့အချိန်ကျတော့အလှတန်စာလေးဆင်ရသေးတာပေါ့ဗျာမရှိတဲ့အချိန်ကျတော့ဖြုတ်ပြီးတော့များယောဂတို့အတုံးချမယ်ဆိုမရအောင်လားရလားဟဲ့အဲ့ဒီလိုဆင်ခြင်မလားဟမ်မရှိရင်ဝန်စာရှိရင်တန်စာရွှေတာစုယောဂတို့အော်ဘုန်းကြီးတမ်းမပြောရတယ်မဟန်သေးပါဘူးဟုတ်တယ်ငွေစုတာလည်းငွေရပါလို့မှလည်းဘန်နဲ့တဲ့ယောဂတို့ရေသုံးချက်တုံးနဲ့ဘာမှလုံးမရပြားစစ်ဆက်တို့ဘာမှလုံးမရအောင်ကုံစင်းတို့လိုက်လို့ရသလားအဲ့တော့ဘာစုတာကောင်းတော့ဒါလည်းသင်ရတာပဲဗျာဘာဟုတ်သစ္စာသိပ္ပံစဒါလည်းမလို့လားလို့သလားဟေ့လို့တာပေါ့မနေ့ကဟောလိုက်တာကြည့်လိုက်တာဘာဟုတ်သစ္စာဘာမှအကြမ်းမြင်ဘုဒ္ဓရာမရှိတော့မဟာဒနာတို့ဂရေ160ဘာဖြစ်သွားတာတော့မွဲသွားတယ်နောက်ဆုံးတရောင်းစားတော့မဖြူလားဖြစ်သလားဟေ့ကိုယ်ပိုင်ညာရှိလို့လားမရှိလို့လားဒါတွေမလို့လားလို့သလားရေအဲကဲကောင်းပြီဒါပြောလို့ရှိရင်နံပါတ်1ကပစ္စယသန္နေတိတာတီလာကဲနံပါတ်3ကဘာလဲတော့အာဇီဝပါရိတုတ်တိတီလာတဲ့အာဇီဝပါရိတုတ်တိတီလာဆိုတာကကိုချင်းတရားအာဇီဝပါရိတုတ်တိတီလာအာဇီဝဆိုအသက်မွေးဝမ်းချောင်းအသက်မွေးဝမ်းချောင်းပြုတဲ့နေရာမှာတီလာလုံလုံချုံချုံနဲ့ပြုရမယ်
ဆိုလိုတဲ့အဓိပ္ပာယ်ကတော့အရာ30ကားနဲ့ပြောရမယ်ဆိုရင်တဘဝစာတဏ္ဍစာအတွက်သူများမြတ်ခုံမွေစင်းညာမလျှောက်ချင်နဲ့ဟုတ်ကောင်းရဲ့လားသူများအသက်တက်ပြီးတော့မှရှာပွေကျွေးမွေးပြုစုတာမျိုးတို့ဘိမင်းကစားလော်စာအရဲ့သူများသာမိပျက်စီးစေနိုင်သောအရာဝတ္ထုတွေနဲ့ယာမဘိန်းစိတ်ကြောက်စသည့်အပြင်ဓာရီနဲ့ရောင်းဝယ်ဖောက်ကားပြီးတော့လှုပ်ရင်သူတို့ဘာသာသမီးတွေလည်းအများကြီးမပျက်စီးနိုင်ဘူးလားပျက်စီးနိုင်သလားသူတို့ဘာရဲ့အသက်အိုးအိမ်စီးစိမ်ကိုလည်းမထိခိုက်စေဘူးလားထိခိုက်စေသလားရဲ့အေးအဲ့ဒီလိုအတ္တမူဝမ်းချောင်းပြုတဲ့နေရာမှာတမာအာဇီဝအာဇီဝပါရိတုတ်တိတိလရှိဖို့တော့မလုံလားလို့သလားဟေးအေးဒါကြောင့်လက်နဲ့ခဲရမိကြောက်တွေရောင်းဝယ်ပြီးတော့မှဖောက်ကားခြင်းမရှိအောင်လည်းပဲရှောင်ကျင်ရမယ်လက်နဲ့တွေရောင်းပြီးတော့မှစီဝါမရှာပါနဲ့သူများအသက်တက်ပြီးစီဝါမရှာပါနဲ့ခင်ဗျားတို့ဟာရီမှာတာတာလိုင်စင်များခင်ဗျားတို့ပေးချလိုက်မယ်အဲ့တော့ခင်ဗျားတို့သိန်းတရာနဲ့လေလံဆွဲရမယ်တနေ့ပြည့်တဲ့အခါမှာသိန်း900ရမှ400တရင်မြတ်တယ်ဗျာလို့ပြောသည့်တန်အောင်တော်မှဥပဒကဂုံကြီးထိုက်သောအထက်တန်းစားဗုဒ္ဓဘာသာတို့သည်အဲ့ဒီအလုတ်ကိုဘယ်၍ဘယ်မျက်မှမလုပ်ပါရှင်းမလားအာဇီဝပါရိတုဒ္ဓတိလာမြဲတာတဲ့ဗျဘာတိလာလဲအာဇီဝပါရိတုဒ္ဓတိလာမြဲတယ်ဟုတ်ရလားတဘဝစာတဏ္ဍစာတို့နဲ့အလွန်ဆုံးနေရာယောဂီတို့ရဲ့တက်တန်းကအရှိကြီးလားတူတူလေးလားဟဲ့ကဲ85နှစ်တက်တမ်းများဟမ်မသေးခင်လေးမြင်ရတာဟုတ်ရဲ့လားမသေးခင်လေးမြင်ရတာမသေးခင်လေးကျင်ရတာမသေးခင်လေးစားရတာဟမ်ပစ္စည်းစုထိုက်သူဖို့ကိုကားတော့ထောင်တန်းကနာအကြခံအပယ်လေးပါအကြခံရှာခဲ့ပြီးတော့ပေးပစ်ခဲ့ကျန်တဲ့သားသမီးတွေကဝေစားဟုတ်ကောရဲ့လားဟမ်ကိုကားတော့အထုတ်ကြည့်တပြင်းပြင်းနဲ့ရှာတော့ကလည်းမတော်မတရားနဲ့ရှာလာဟုတ်ကောရဲ့လားအာဇီဝပါရိတုဒ္ဓတိလအတမွေးဝမ်းကြောင်းကမတတ်မရှင်းဒါတွေကပါလဲဆိုတေခံနီးကြရင်ဒါတွေကအရေးအနေနဲ့မပေါ်ဘူးလားပေါ်မလားဟဲ့အဲ့ဒီကြတော့မှဝိနည်းကောက်ကောက်စာလာတော့မှအော်ငါဘုသူလိန်ခဲ့ပြီဘုသူညာခဲ့ပြီဘုသူကောက်ခဲ့တယ်ဘုသူจิตခဲ့တယ်လာပြီလာပြီမြမန္လိကာကြည့်လေဒါနတွေဒီလောက်ကောင်းတဲ့မန္လိကာရှင်ဘရင်ကောသလခင်မောတဲ့ကိုလိန်ပြက်ကလေးသိမ့်မိလိုက်တာနဲ့ဗျာကဲလိန်မိလိုက်တာလေးနဲ့အဲ့ဒါလေးဝိနည်းကောက်ကောက်စာအော်ငါတီလာကျိုးပါရောလားဆိုတော့တေခံနီးဝိနည်းကောက်ကောက်စာဖြစ်လဲပြောဘတ်ဆိုကဲသွားတာပဲအဝိစီမကြောက်လားကြာသလားဟဲ့ကြာတယ်နော်ဒါကြောင့်မလို့အတ္တမိုးဝမ်းချောင်းပြုတဲ့နေရာမှာတန်ရှင်းတက်ရအောင်နေတတ်ဖို့မလုံလားလို့သလားအာဇီဝပါဠိတုတ်တိတိလတိလမြဲဟုတိလကောက်မို့မလုံလားလို့သလားဟဲ့ဟုတ်ကြည့်လေမဟာတိတ်တယဟန်တို့များပိမ့်မြက်ကလေးသွားဆွဲမိလိုက်တာနဲ့ကဲတေခံနီးလဲကြာရောအော်ငါအဘာကြီးတန်လာနေပါလားယဟန်တော်များစိတ်ဆိုတော့မျက်သစ်ပင်ကိုမခုတ်ရမလိရမဖြတ်ရတဲ့ခုတ်မိလိမိဖြတ်မိမယ်ဆိုရင်ပါစိတ်အဘာတင့်စေတဲ့အဲ့ဒါသွားပြီးတော့မှအဲ့ဒါလေးသွားဖြတ်မိလိုက်တာနဲ့ဘတ်ဆိုသေလဲသေရောဗျာကဲသေခါနေကြမှာငါအဘာကြီးတန်လာနေပါလားအဘာကြီးတန်လာနေပါလားဆိုတော့မှဝိနည်းကောက်ကုတ်စာဖြစ်ပြီးတော့သေလဲသေရောဧရကပတ္တနဂါဖြစ်တာမသေးခင်ယဟန်ကြီးသေတော့နဂါကြီးမသေးခင်မိဖုရဲ့ကောင်းကြီးသေတော့ငရဲမကြီးမဖြစ်အောင်လားဖြစ်ရသလားဟေ့အလွန်မတန်ကြောက်เสียမကောင်းလားကောင်းလားအဲ့ဒါလူနည်းဆိုင်ရာကျင့်ဝတ်တရားတွေနားလဲလို့လားနားမလဲလို့လားဟေ့နားမလဲလို့ဗျာဒါပြန်ယောဂီတို့ဘုန်းကြီးတို့မှာဒီတီလာတရားတွေပိုင်ပိုင်နဲ့နားလဲတာဖို့အရေးမကြီးဘူးလားအရေးကြီးသလားဟေ့ဒါကြောင့်တေဂာနိကြမှာနောင်တမရစေနဲ့နော်တက်တန်းကအရှိကြီးလားတူတူလေးလားယောဂီတို့ကအရိယာတွေလားပုထုဇဉ်တွေလားကဲပုထုဇဉ်ဆိုတော့မောဟကိုပယ်ပြီးပလားဟေ့အဝေးကြီးအဝေးကြီးအဝေးကြီးပယ်ပြီးပလားဟေ့မပယ်ရသေးရင်ဥဒ္ဒစ္စဆိုမလောက်လားလာမလားမောဟအာရိကအနုတ္တပံဥဒ္ဒစ္စစင်စာတိတဲ့မောဟမပယ်သေးရင်ဥဒ္ဒစ္စလာမယ်ဥဒ္ဒစ္စဆိုတာပြန့်လန့်တာပြန့်လန့်လာတာနဲ့အမြဥဒ္ဒစ္စကုတ်ကုတ်စဆိုတာဥဒ္ဒစ္စပြီးရင်ကုတ်ကုတ်စကုတ်ကုတ်စဆိုတာနောင်တာဗျာဘယ်သူတော့လိန်ခဲ့ပြီလဲဘယ်သူတော့ဘလို့ချခဲ့ပြီလဲဘလို့စီကဘတ်ခဲ့တယ်ဘလို့တော့ရိတ်ရိတ်ခဲ့ပြီဒါတွေကကနေ့ပြောခဲ့ဆိုခဲ့သမျှတွေကလေတေခါနီးမှာခန္ဓာညာရောက်အလုတ်ကိုမလုံနိုင်တဲ့ပုံကုံမှတ်သမျှအကုန်ပေါ်မယ်လို့မှတ်ထားအဲ့ဒါဖះဟောပဲသဘောကျရဲ့လားဒါကြောင့်မလို့အဲ့ဒီအာဇီဝပါရိတုတ်တိတီလအာကောင်းတဲ့ပုံကုံမှန်ရင်ကုတ်ကုတ်ဆာနောင်ဒဆိုတာဖြစ်ခဲ့တယ်နောင်ဒဆိုတာဗါတယ်လေယောဂီတို့ကအရိယာတွေလားပုတုဇဉ်တွေလားဟဲ့ပုတုဇဉ်ဆိုတာအမြဲတမ်းကိလေသာနဲ့ရောစွက်နေတတ်သောကြောင့်ပုတုဇဉ်လို့ဘုန်းကြီးမဟုတ်လားဟုတ်ကဲ့လားဒါပြန်မမာတော်ရှိနေမသေးတော်စေတမပုတုဇဉ်မှရင်အမားကင်းသလားဟောအမားမကင်းဘူးဆိုလို့ရှိရင်ပုတုဇဉ်တို့ပြပြီးကာယကံအမားဝစီကံအမားတွေမနောကံအမားတွေမရှိလားရှိသလား
ha da ri ga aku dong ga aku a chain ga do ma ti ta bi me le aku a chain ma ti ta bi me le yogi lo yi te kan ni cha yin ti ta da no da chang aku ga ga cha cha na na ti la lon lon chong chong tha da bu ma lo la lo da la ye a lo de bya lo de da chang ma lo ko ga do su lao sang su ja sang ja ha wa thong nan kana a cha khan lai cha ha a pe cha khan mi jwe cha mu cha ta chu nya pyo da si de de o de သက်ဆက်မှန် စီပွားရေး တက်ဖို့ အရေးကြီးတယ်တဲ့ ဘသူ တိတ်တိတ် ငတိမာ ပြီးရောတဲ့ ငရဲ ကြတော့လဲ ကို တိတာ မှတ်လို့ တဲ့ gain ငရဲ ကြတော့ ကို တိတာ မှတ်လို့ ဆိုတော့ အုပ်စီရာ တိတိ နဲ့ အကဲ ငရဲ ကြရင်လဲ ခါးစီး ခံမယ် တဲ့ အမေ ငရဲ ကြရင် ဘာတဲ့ တော့ ခါးစီး ခံအောင် သူ့ ဘသူက ခါးစီး ချိုး ပေးမှာလဲ ဟုတ်တယ် စဉ်းစားပြ အဲ့ဒါ တက်တက် ကို မယူရဲ စံနေတာ တွေ လောကမှာ မရှိလား ရှိသလား ဟေ ပြောတော့ စင်းသားနော်ဗုဒ္ဓဘာသာတယောက်ပြောပြီးတော့မှဒီအတန်မျိုးထွက်တာတော်တော်အံ့ဩစရာမကောင်းလားကောင်းသလားအလွန်မတန်တနာစရာလည်းကောင်းတယ်အလွန်မတန်အဲ့ဒီပုဂ္ဂိုလ်တွေနဲ့နင်းနင်းနားနားနေရမှာလေအန္တရာယ်စက်ကွင်းမလွတ်ကင်းတဲ့ပုဂ္ဂိုလ်နဲ့နေရတာကြောက်စရာလည်းမကောင်းလားကောင်းသလားဟဲ့သိကောင်းတယ်ဒါကြောင့်မလို့တို့တက္ကະဓမ္မတွေဟင်ကိုကတော့စုလိုက်စောင်းလိုက်ထားလိုက်ရတာဟင်ဟိုအဖိုးကြီးအထုပ်
le ga ti ya to le pa ma twa a chu pi to a pe la la lai ong le a chu pi to ta cha la a pe be la he a lao nga tout tan a chu pi ga de o a lao nga a chu pi ga ba bi lo a lu phi ya da lo me do pisya tan ne ti da ti la ga le ma shi bu a si wa ma ri tou ri ti la ga le ma shi bu sha da lo nga le ma to ma da ya ne sha ရလာတဲ့ပစ္စည်းကြတော့တစ်ပြဲနှစ်ပြဲနဲ့သုံးဆောင်ပြီးတဲ့အခါကျတော့ငါတကတကောက်ချစ်ပြီးတော့မှချစ်လိမ်ပြီးတော့မှဆွဲလန်းစင်ကျင်ထားတာဘာမှမရှိဘောကြရလားဟင်ပါတိမောက်ကတောင်ရတီလာကလည်းအဝေးကြီးဟင်ပစ္စည်းအတန်နေတိတာတီလာစင်ကျင်မှုများတော့ဝေးပါသေးရဲ့ဟင်ယောဂလူစုပါဘောတင်ကလေးချိတ်ပြီးတော့မှကြွားဖို့ဝါဖို့မာနထောင်နေကြတယ်လောကမှာမရှိလားရှိသလားဟဲ့ကဲအင်းပစ္စယတဏိတိတာတိလာဆိုတာကအဝေးကြီးစင်ကြီးကခေါင်းမန်းကိုမသိဘူးတချို့သူများအလူသွားပြီးတော့စားတာစားတောက်တာတောက်သူများတာရေးနိုင်တာသွားစားတောက်နေတာပြီးတဲ့အခါကျမေတ္တာများပို့ဖို့ပစ္စဝကဏများစင်ကြီးဝေးပါသေးရဲ့ရှင်တလေးတူးတလေးဖန်တလေးငန်တလေးခါတလေးနဲ့ဒါတွေကဲ့ရဲ့ပြန်လာတာပဲလောကကြီးမရှိဘူးလားရှိသလားဟဲ့အေးလာရှိုးတော့ပဲရှိမလို့သူတော်ကောင်းတွေစုနေတာဆိုတော့တို့မဟုတ်ကောင်မှပြောပါတယ်လာရှိုးမှရှိသလားဟဲ့အဲ့လိုသူများသူများကြွတာမို့တာစားတော့တာမင်းဟင်းငန်းတာကွာခတာကွာတူးတာရှေ့မပြောတော့ကြွရများပြောများပြောဘူးသလားဟေ့မမလေးမမလေးပြောဘူးသလားဟေ့ဘာပြောဘူးပါလဲအမလေးနော်ဒါများသူတို့ကလက်ကသူတို့ရဲ့အိတ်ကဓမ္မများအမလေးတပြေညွန့်လေးထဲတယ်မှာကိုမင်္ဂလာဟင်အမလေးတပြေညွန့်ကလေးများစရုံးမှာပံတယ်မှာမတ်မင်္ဂလာမင်္ဂလာများလှုပ်လိုက်သေးတယ်ဘယ်နဲ့မင်္ဂလာရှိရမှာလဲဗျာသူများအတင်းနဲ့သူများကြွတာစားမတော်မတရားကဲ့ရဲ့ပြန်လာတာမင်္ဂလာလားအမင်္ဂလာလားဟဲ့တော်သေးတယ်ဗျာချော်လဲမသေးလို့အဲ့ညာဟုတ်တယ်မင်္ဂလာမဲ့အသေးတဲ့ပုဂ္ဂိုလ်ချော်လဲပြီးသေးမှတော့ကျက်တည်ရှိမှလားကျက်တည်တုံးမှလားဟဲ့အဲ့ဒီလိုကျက်တည်တုံးတဲ့မင်္ဂလာမဲ့တဲ့မသားတွေဖြစ်မှဆိုလို့မင်္ဂလာရှိသောသူတော်ကောင်းတွေဖြစ်အောင်လို့ဘာတရားဟောနေတာလဲမင်္ဂလာတရားဟောနေတာဘာတရားဟောနေတာတော့အမလေးသူတို့လောကီကိစ္စပြောနေတာနဲ့လောကုတ္တရာပဲစီနေမှမသိသေးဘူးလောကုတ္တရာမင်္ဂလာကဟောရအောင်မယောဂီတို့ကဲကောင်းပြီတားလိုက်တော့ဒါဘာတိလလဲအာဇီဝပါရိတုတ်တီတိလဘာတိလပါလဲဟဲ့တိလာဘာနှမျိုးရှိသွားပြီလဲဟာပြန်ပြောမယ်ပြန်ပြောမယ်တက်ကပါတိမောက္ခတံဝရတိလာ၅ပါးတိလာ၈ပါးတိလာ၁၀ပါးတိလာဒါလူနဲ့ဆိုင်ရန်တိလာ၄နော်ပြီးတော့ရဟန်းတော်များခြင်းတော့အပ်တယ်တိလာရှင်းပြီနော်ဒါပါတိမောက္ခတံဝရတိလာပါဏတိပါတာဝေရမဏိအတ္တတဏဝေရမဏိဒါလို့ဆိုမှတ်မိပြီဟုတ်လားနော်၃နှစ်ကဘာလဲတော့ပစ္စယတဏိတိတာတိလာစားနေဝရရတိုင်းမှာဘာလို့ရမလဲစင်ကျင်ရမယ်သူတော်ကောင်းတရားကိုပွားများအားထုတ်နိုင်မှုဤစည်းကိုတောက်ပါတယ်ဤထမင်းကိုစားပါတယ်ဤအဝတ်ကိုဝတ်ပါတယ်ဤအိမ်မှာနေပါတယ်ဟုတ်ရဲ့လားဘာလို့ပြရမလဲစင်ကျင်ရမယ်စင်ကျင်လိုက်တိုင်းစင်ကျင်လိုက်တိုင်းဘာတိလာဖြစ်သွားပြီလဲပစ္စယတဏိတိတာတိလာကဲဒီဘက်ကတော့ယောဂီတို့ရေ
อาสีวะปาริตุติตีลาอัตตมุวันชองปิรุตะเนี่ยมาตันชินตัยะบ่มะลุละหลุดล่ะตุเมียอัตตโอ๋เอซี้เซ็งกูมะทีไคเสยดอกูเยบะหุติตินสาไตปินสาไตปินสาสรากาဒီအိုးအိမ်တီထောင်ဝန်းစာရေးအတွက်အတတ်မွေးဝအတတ်တင်လေဟုတ်ပြီနော်အဲ့ဒီအတတ်အတတ်မွေးဝကြောင့်ပညာပယံပညာလက်သမားပညာဘဘူးပတိဘဘူးပညာဟုတ်လားအယောင်ဝပညာစာရေးစာဖတ်ပညာနှုတ်ပညာလက်မှုပညာဟုတ်လားအဲ့ဒီပညာတွေနဲ့တန်တန်ရှင်းရှင်းလှုပ်ရှားစရာအလုပ်တွေအများကြီးမရှိဘူးလားရှိသလားဟဲ့အဲအဲ့ဒီလိုပညာမျိုးတွေနဲ့ရှားပွေးရင်းနှီးမြုပ်နှံပြီးတော့မှစားတော့ပါအယောင်ဝလှုပ်တယ်ဆိုတာကတော့မမြတ်ချင်လို့လားမြတ်ချင်လို့လားဟဲ့စံရောက်တာလဲမြတ်ချင်လို့ပဲစီရောက်တာလဲရွှေရောက်တာလဲအဲအဲ့ဒီလိုယောဂတို့သူများအသက်မပါသူများကိုယောဂတို့ရဲ့သူများရဲ့အသက်အိုးအိမ်စီးစိမ်ကိုထိခိုက်နစ်နာစေတာလဲမဟုတ်ပဲနဲ့ကိုယ့်ကိုစံစီစေးစားနဲ့ရောင်းဝယ်မှုကုံတယ်ပညာနဲ့ရှာဖွေစားတော့တာဒီအာဇီဝပါရိတုတိတီလာလို့မှတ်လိုက်စမ်းပါရှင်းမလားဒါမြတ်ချင်လို့ရောင်းတာကိုသွားတော့တီလာချိုးတယ်သွားမယူနဲ့နော်သွားမပြောနဲ့သွားမပြောနဲ့ယောဂတို့ဒါတီလာနဲ့ဘာမှမဆိုင်ဘူးအဲ့ဒါကအားလုံးသွားကြပြီနော်อาสีวะปาริตุฏฐิตีละဆိုတာကသူများအသက်ကိုသတ်ပြီးတော့မှရောင်းဝယ်တာမျိုးတွေဒါပြောတာဗျရှင်းမလားဘိမင်းကစောလောစာရက်တွေနဲ့ရောင်းဝယ်တာမျိုးတွေဒါမျိုးတွေကိုပြောနေတာရှင်းမလားဟေ့ကဲနံပါတ်၄ကဣန္ဒြိယတံဝရတိလနံပါတ်၄ကဘာလဲလဲဒါပြင်ဣန္ဒြိယဆိုတာကဣန္ဒြေ6ပါးရှိတယ်ဣန္ဒြေဘယ်နှပါးလဲလဲဟေ့ဣန္ဒြေ6ပါးဆိုတာဘာတွေလဲမေးရင်ဉာဏ်စီနာနှာခေါင်းလျာကိုစိတ်စကုံတရေတတ္တရေကန္နရေဇိဝန္တရေကိုင်းတရေမနိုင်တရေတဲ့အိန္ဒြေဘယ်နှပါးလဲအဲ့ဒီအိန္ဒြေ6ပါးမှာယောဂရေမျက်လုံးပေါက်ကနေပြီးတော့လောဘဒေါသမောဟမဖြစ်အောင်တခြားနဲ့စောင့်ရှောက်ရမလားညာနဲ့စောင့်ရှောက်မလားဟဲ့ဟာအဲ့တော့ညာနဲ့စောင့်ရှောက်လိုက်တော့ယောဂရေစကုံစပရိစ္ဆရူပိစ္ဆဥပ္ပစ္စတိစကုဝိညာဏတိဏ္ဏတင်္ဂရိပတ်တော့ဖတာပစ္စယဝေဒနာကဲမြန်မာလိုပြရင်မျက်လုံးနဲ့အစင်းနဲ့တိုက်လိုက်တော့ဖြတ်ဆိုမျက်လုံးမှာဗာစိတ်ပေါ်ဩဒါပြင်မျက်လုံးဆိုတာတခြားလားရုပ်တရားလားဟဲ့ဟဲ့အစင်းလေးကတော့ဗာတရားလဲရုပ်တရားရုပ်နှစ်ခုပေါင်းစားလိုက်တော့ဖြတ်ဆိုမျက်လုံးမှာဗာစိတ်ပေါ်ဟောအဲ့ဒီမြင်စက်ကလေးပေါ်လာတဲ့အခါကျတော့ယောဂတို့ဘုရားမြင်ငါမြတ်မတ္တနောက်ကနေတော့မှဒိဋ္ဌိဒိဋ္ဌမတ္တမြင်ငါမြတ်မတ္တပေါ့ဗျာဖတ်ဆိုနားနဲ့အတန်နဲ့ကြားလိုက်တော့ဗာစိတ်တော့ကြားစိတ်ကြာကြာကမြတ်တ္တဒိဋ္ဌိဒိဋ္ဌမတ္တံတုတေတုတ္တမတ္တံမုတေမုတ္တမတ္တံကထအရပါဠိကြီးမြင်မြင်ငါမြတ်တ္တလောဘဒေါသမောဟမလန်အောင်ဘာနဲ့ဖြတ်ရမှာတော့ဉာဏ်နဲ့ပြရမှာလွယ်မလားလွယ်မလားယောဂီတို့လိုဉာဏ်ထက်တဲ့ပုဂ္ဂိုလ်တော့မပြောတတ်ဘူးဘုန်းကြီးတို့လိုဥတ္တတုအတ္တတထိုင်တိုင်းကြတော့မြင်မြင်ချင်းမရသေးဘူးဗျာဟုတ်တယ်ဟိုယောဂရလိုညံသိထဲ့ရင်ပေါ့လေမှတ်တာဒီနေရာမှာဗုဒ္ဓတာတေချာမှတ်ခဲ့အိန္ဒြိယတံဝရတီလာနဲ့ပတ်သက်လို့ယောဂရလိုကျင့်နိုင်တဲ့အဆင့်ကိုလည်းပြောသွားမယ်ကိုမမီတဲ့ပန်းကိုတုံးခုလို့လှမ်းရင်လည်းပဲအဲ့ဒါမတော်မတရားကြာရင်ဂျိုးဂျိုးနေရပဲဖြစ်တတ်တယ်သဘောကျရဲ့လားအဲ့ဒါယောဂရလိုကိုမမီတဲ့အဆင့်ကိုသွားပြီးတော့မှလက်လန်းမိနေနဲ့တရားဟောတယ်ဆိုတာဝေဖန်ပိုင်းခြားပေးတတ်ရတယ်ဒိဋ္ဌိဒိဋ္ဌမတ္တမုတ္တိမုတ္တမတ္တသုတေသုတမတ္တမြင်မြင်ကမမတ္တကြာကြာကမမတ္တချက်ချင်းလောဘဒေါသမောဟမလန်အောင်ဉာဏ်နဲ့ပိုင်းခြားပြီးရှုနိုင်တဲ့အဆင့်သည်တိဩဃာတိတင်ညူပုဂ္ဂိုလ်တဲ့ဘာပုဂ္ဂိုလ်တည်းလဲဟဲ့ဩဃာတိတင်ညူပုဂ္ဂိုလ်တရားကိုအကျင့်ကလေးဟောခန္ဓာဉာဏ်ရောသစ္စာတရားကိုအကျင့်ကလေးဟောတစ်ချိန်တစ်ခါနာပြီးတာနဲ့တပြိုင်နက်တည်းတရားအဆုံးမှာသောတာပန်တဂရကအနာဂံယဟန္တာအရိယဖြစ်တာဟောတဲ့နားရတဲ့တရားကအကျယ်လားအကျဉ်းကလေးလားဟေ့အရေးအတွက်ကလည်းအများကြီးလားတစ်ချိန်နဲ့လားတရားကိုအကျဉ်းကလေးတစ်ချိန်နဲ့နာပြီးတော့မှသောတာပန်တည်သွားရတဲ့အရိယာဖြစ်သွားတဲ့ပုဂ္ဂိုလ်ကိုဥက္ကာတိတင်ညူပုဂ္ဂိုလ်တာဝကအရာနဲ့ပြောရင်အက္ခတာဝကဘာတာဝကလဲအက္ခတာဝကပါရမီအပိုင်းခြားကာလနဲ့အဲ့ဒီလောက်ထိညံထက်အောင်လို့ဖြည့်ချင်းကြရတဲ့ပါရမီသည်တသင်ချေနဲ့ကဘာတသိပုဂ္ဂိုလ်အတန်စားတာရကပြပါဆိုရင်အရှင်သာရိပုတ္တရာတို့လိုအရှင်မဟာမောကလံတို့လိုဖြစ်ပေါ်ရာကာလကိုပြောပါဆိုရင်ဖယားပွင့်ရာကာလဖယားတတ္တရာရှိတုံးပဲဒီလိုပုဂ္ဂိုလ်မျိုးပေါ်နိုင်နေအဲ့တဲ့တို့များပါမလားမသိဘူးဟောဝေဖန်ရမှာလေတောက်ဝေဖန်ရမှာလေ
ဒါဖြင့်မြင်မြင်ကမြတ်တာကြားကြားကမြတ်တာနဲ့လောဘဒေါသမောဟရပ်အောင်ကျင့်နိုင်တဲ့ယောဂီတို့ဘုန်းကြီးတို့ပါမလားဟဲ့ပါနိုင်သလားမပါဘူးရောင်းမနေနဲ့ဟုတ်တယ်ဝါဒတာလုံးနေငါမြတ်ပါနေမလားလုံးမနေနဲ့အောင်အဲ့ဒီပုဂ္ဂိုလ်ဥက္ကဋ္ဌတင်ညူပုဂ္ဂိုလ်ဖရာတတ္တရာရှိတုံးမယ်ပေါ်နိုင်တယ်တဲ့ဖရာပရိနိဗ္ဗာန်စံပြီးသွားတာ ਨੇ တပြိုင်နက်တည်းအက္ခတာဝကမဟာတာဝကနောက်ထပ်ပေါ်တယ်လို့ထုံးစံမရှိတော့ဘူးနာမတ္တိပုဂ္ဂိုလ်ဒိဋ္ဌိဒိဋ္ဌမတ္တမြင်မြင်ကမြတ်မတ္တနဲ့ယက်တဲ့ပုဂ္ဂိုလ်ရှင်းမလားကြာကြာကမြတ်မတ္တနဲ့ယက်တဲ့ပုဂ္ဂိုလ်ဒါနာမတ္တမှနာမနဲ့ဝိပင်စိတင်ညူပုဂ္ဂိုလ်တဲ့နာမနဲ့ကဘာလဲလဲဝိပင်စိတင်ညူပုဂ္ဂိုလ်တဲ့ခန္ဓာဉာဏ်ရောက်သစ္စာတရားကိုနာရတဲ့နေရာမှာအကျဉ်းကလေးနာလို့မရအောင်အကျယ်ဝေဘာနဲ့တရားဘာတရားလဲအကျယ်ဝေဘာနဲ့တရားဆွနကပုဂ္ဂိုလ်ကအကျဉ်အခုပုဂ္ဂိုလ်ကအကျယ်လူနှစ်ဆိုင်ရာကျင်းဝတ်များကိုကောင်းစွာတင်ကြနားလဲစေနိဗ္ဗာန်အောင်ချင့်မဲ့ပုဂ္ဂိုလ်ကကိုယ်သွားရမယ့်လမ်းစဉ်အကျင့်ကိုလည်းပဲအခြေအနေအချိန်အခါနဲ့အရေးအချင်းအသင့်အတန်းကိုပိုင်ပိုင်နိုင်နိုင်နားလဲတာဖို့လည်းမလိုလားလိုသလားဟဲ့ဒါတွေနားမလဲပဲနဲ့ဆွတ်လုံနေပြန်ရင်လည်းပဲနိဗ္ဗာန်ရဖို့လွယ်ပါမလားဒါဖြင့်ကိုယ်အစ်စင်တန်းကိုကိုယ်နားလဲထားဖို့မလို့လုံမလို့လားလို့သလားဟာကိုကျင့်စဉ်ကိုအစ်စင်တန်းကိုကိုတည်ထားဖို့လိုတယ်တဲ့ဗျာရှင်းပြီနော်ကောင်းပြီဝိပင်စိတ်တင်ညူပုဂ္ဂိုလ်ဆိုတာကနံပါတ်1ပုဂ္ဂိုလ်သည်တရားကိုအကျင့်ကလေးလားအကျယ်လားဟေအကျယ်ဝိပန်နဲ့တရားကိုနားမယ်နားတဲ့တရားကလည်းဘာတရားလဲသစ္စာတရားရရပြောဘာတရားတော့ဟေးသစ္စာတရားဆိုတာခန္ဓာပေါ်ဘာရောက်တဲ့တရားလဲလဲခောက်ပြီးကောက်ပြောပြီးပြီခန္ဓာညာရောက်တဲ့တရားသစ္စာတရားအကျယ်ဝိပန်မယ်နော်နာရတဲ့အချိန်ကတော့တစ်ချိန်နဲ့ပဲနာရတဲ့အချိန်ကတော့တစ်ချိန်နဲ့ပဲတဲ့နာရတဲ့အချိန်ကတော့တစ်ချိန်နဲ့ပဲတစ်ချိန်နဲ့နော်တစ်ချိန်နဲ့နာမယ်တဲ့အဲ့တော့နာရတာကတစ်ချိန်အကျယ်ဝေဘာနဲ့တရားတစ္ဆာတရားဟုတ်ပြီနော်တရားပွဲအဆုံးမှာသူကသောတာပန်တက္ကရာကအနာဂံယန္နာဖြစ်တယ်ဟုတ်လားအယန္နာအရိယာဖြစ်တယ်ပေါ့ဗျာအဲ့ဒီလောက်ထိညံထက်အောင်လို့ဖြည့်ချင်းရတဲ့ပါရမီအပိုင်းခြားကာလကကဘာတသိမ်းဘာတသိမ်းမှာလဲကဘာတသိမ်းတာဝကစကားနဲ့ပြောရင်မဟာတာဝကတဲ့ဘာတာဝကလဲဟေးပုဂ္ဂလဒိဋ္ဌံအနေနဲ့တာရကပြပါဆိုရင်ပင်စဝကီ၅ဦးတန်တတိအမတ်ဘာဟိရကဓာရုစရိယအစေလကတပတ်ဟုတ်လားယတ္တတရုတာစိတ်တတူကျွဲဒီလိုပုဂ္ဂိုလ်တွေလောကမှာမရှိခဲ့ဘူးလားရှိခဲ့သလားအဲအဲ့ဒီအစင်းလေးဝိပင်စီတင်ညူပုဂ္ဂိုလ်တဲ့ဒုတိယဒန်စာအဆင့်နိဗ္ဗာန်ဝန်ဆောင်တဲ့နေရာမှာဒုတိယဒန်စာအဆင့်သူကဖြည့်ကျင့်ရတဲ့ပါရမီကာလကဘယ်လောက်တုန်းကဘာတသိန်းတာဝကနာမပြောဘာနာမလဲမဟာတာဝကဖြည့်ရကာလသည်ဖယားတတော်တင်စာရှိတုံးမှာပဲပေါ်ကောင်းတယ်ဖယားပရိနိဗ္ဗာန်ဆံပြီးသွားရင်မဟာတာဝကနောက်ထပ်ပေါ်တယ်လို့ထုံးစံမရှိတော့ဘူးတဲ့ဖယားပရိနိဗ္ဗာန်ဆံပြီးဒါမျိုးမပေါ်တော့ဘူးတဲ့ဒီလိုအရိယာသူတော်ကောင်းကြီးတွေမပေါ်နိုင်တော့ဘူးအဲ့ဒီအဆင့်အဲ့ဒီအဆင့်ပြောတာဟုတ်ပြီနော်ကျန်တဲ့အရိယာကတော့ပေါ်နိုင်တယ်ပေါ့ဥက္ကဋ္ဌတင်ညူဆိုတဲ့အရိယာမျိုးအက္ခတဝကအရိယာမဟာတဝကအရိယာမျိုးမပေါ်နိုင်တော့ဘူးအဲ့ဒီပုဂ္ဂိုလ်ရဲ့နိဗ္ဗာန်ဝန်ဆန်းတဲ့ကျင့်စဉ်တွေပါလေဒိဋ္ဌိဒိဋ္ဌမတံမုတိမုတ္တမတံသုတိသုတ္တမတံဒါစလို့မြန်မာလိုပြောမြင်မြင်ကမြတ်မတာကြားကြားကမြတ်မတာမြင်မှုနောက်ကဗာလိုက်တာလို့ဉာဏ်လိုက်တယ်ကြားမှုနောက်ကညာလိုက်လဲလိုက်နိုင်တယ်လိုက်တာနဲ့လောဘဒေါသမောဟငြိမ်းတာရှင်းမလားဟဲ့ယောဂီတို့ပေါ်ကြီးတို့အဲ့ဒီအစစ်နဲ့များပါမလားမသိဘူးဟုတ်ပါပြီကိုယ်အစစ်နဲ့ကိုယ်နားလည်သဘောပေါက်ပြီကဲသုံးနေရပုဂ္ဂိုလ်တဲ့ဘာပုဂ္ဂိုလ်လဲဟဲ့ကိုယ်အစစ်နဲ့ကိုယ်နားလည်ဘူးနော်နာမသုံးနေရပုဂ္ဂိုလ်သည်နာရတဲ့တရားကသစ္စာတရားဘာတရားလဲဟဲ့ဝေဘံပိုင်းခြားဟောပေးတဲ့တရားကလည်းအကျယ်ဝေဘံနဲ့တရားဘယ်လိုဝေဘံနဲ့တရားလဲနာရမှာကလည်းအကျဉ်းချင်းနာကြရမှာကလည်းအကျဉ်းချင်းနာကြပြီးရင်ဟာတရားနာပြီးတော့မှတရားပွဲအဆုံးကဒါလိုမဟုတ်သေးဘူးတဲ့အိမ်ကြရင်လည်းအာစိတ်နကံအကျဉ်းချင်းခန္ဓာညာရောက်အလွတ်လွတ်အောင်မယ်ခန္ဓာညာရောက်အလွတ်လွတ်ရအောင်ပါတဲ့ဗျာဟုတ်ပြီနော်နာတဲ့တရားကလည်းဘာတရားတော့သစ္စာတရားတရားတိုင်းတော့မယူနိုင်အောင်ဗျာသွားကြလားဒါနံတက္ကတသောဘာနာဒါနလောက်ကလေးနဲ့ဟာဒီလိုလေးလူလို့ရှိခင်ဗျားလူဘလူစိစိနတ်ဘနတ်စိစိရနိုင်တယ်ကဲတော်ပြီတာရုတာရုပြန်ဘယ်တော့မှနေမှာမရဘူးသွားကြလားဘာဖြစ်လို့ဒါနံတက္ကတသောဘာနာဒါနဆိုတော့နတ်ပြည်ရောက်ကြောင်းပဲတဲ့
နိဗ္ဗာန်ရောက်ကြောင်းလို့တရားမှမလာတာဟုတ်ဗျာသဘောကျရဲ့လားဒါနတိလာတမတာတိနိဗ္ဗာန်ရောက်ကြောင်းဤအထောက်ပံ့ဓာတ်ရိုက်ကျေးဇူးပြုတယ်လို့ဓာတ်ရိုက်လာသလားနိဗ္ဗာန်ရောက်ကြောင်းမဟုတ်ဘူးလို့ဘုန်းကြီးပြောတာဟုတ်ရဲ့လားဒါနနဲ့ဒါနိဗ္ဗာန်ရောက်ရင်မန္တိကအဝိသိကျစရာအကြောင်းမရှိတိလာနဲ့ဒါနိဗ္ဗာန်ရောက်မဆိုမဟာတိတ်တယဟံနဂါဖြစ်စရာအကြောင်းမရှိတမထနဲ့ဒါနိဗ္ဗာန်ရောက်မဆိုအရှင်ဒေဝတာမြေမျိုးစရာအကြောင်းမရှိရှင်းပြီနော်ဒါပြန်ဒါနတိလာတမထသည်အသုံးချပညာနဲ့တစ္ဆာအဋ္ဌညာနဲ့ရှင်းပြီးတော့မှတုံးတတ်မယ်ဆိုရင်ဘုန်းကြီးတို့ဒါနင်စကြရင်ဟောပြပါမယ်ဒါနင်စဓမ္မစရိယင်စဆိုတာပါဠိမရှိလားရှိသလားအာ38ပြာမင်္ဂလာအဲ့ဒီဓမ္မယောဂတို့မှတ်သားစရာတွေဖြစ်တယ်ဒါန10မျိုးဟောပြမယ်အလုံးမတန်ကောင်းတဲ့တရားတွေလို့မှတ်ရမယ်နော်ကဲကောင်းပြီအဲ့တော့ယောဂတို့မှတ်ထားနာရတဲ့အခုနံပါတ်3ပုဂ္ဂိုလ်ကနေရာပုဂ္ဂိုလ်နော်နာရတဲ့တရားကဘာတရားလဲသစ္စာတရားဘာတရားလဲသစ္စာတရားသစ္စာတရားဆိုလို့ဒါနမနာရဘူးသီလမနာဘူးတွားမယူနဲ့နော်ဒါနလည်းလုပ်ပါသီလလည်းစောက်တည်ပါတမထလည်းတွားပါရှင်းနေနော်ဒါနသီလတမထတွားမပယ်နဲ့ဒါလည်းထက်ကတက်ကပြောရတယ်နှမလို့ကျမုတ်ကုတ်ကဒါနပယ်တယ်မပယ်ဘူးမုတ်ကုတ်လည်းပါဇတ်နဲ့လို့ပြောလိုက်တယ်ဟုတ်တယ်တဲ့ကိုပြောတာဗျာတချို့ကဘာနာမလဲမုတ်ကုတ်ကတဲ့ဒါနမပယ်မပယ်ဘူးလို့မုတ်ကုတ်ကဓမ္မဂရိကလည်းပါဇတ်တည်နေလို့မဟုတ်ကောယောဂီတွေလည်းပါဇတ်တည်နေလို့ဟုတ်ရလားရေတောက်ဘယ်သူမှမချစ်ဘူးဗျာလို့စားချစ်နာလို့အဲ့ဒါစားရဖို့အတွက်ကတော့ဟောရအောင်ပါဟေးလို့ဒါပွမွေလေးလေးပြောရတယ်ဗျာတချို့ကပြောတယ်ဖုန်ကြီးတွေလူမှုရေးကိုနားမလဲဘူးတဲ့အမလေးအဲ့ဒီနားမလဲဘူးပြောတဲ့လူကအာနေတာသစင်းသားကြီးဖုန်ကြီးတွေလောက်လူမှုရေးကျွမ်းကျင်တာဖုန်ကြီးတွေပဲရှိတယ်ဘယ်လောက်လူမှုရေးကျွမ်းကျင်တာမှလည်းသူများအိတ်ကတ်ထက်ကပတ်စံကိုကိုယ့်အိတ်ထက်ရောက်အောင်လုပ်တာလေဒါလူမှုရေးမကျွမ်းလို့လားကျွမ်းလို့လားဟေးဒါကြောင့်လောကကြီးမှာဖုံးကြီးတွေတော့လူမှုရေးကျွမ်းကျင်တာမရှိတော့ဘူးလို့ဆိုပြဟုတ်ရင်လားတွေးမတော်သားမဆက်ပြကကြီးတက်ကြီးတွေလည်းစောက်ပေးထိုက်တာပဲဟုတ်ရင်လားစံအိတ်စီပုံးဆိုတာလည်းအပြည့်ကဲကားဆိုလည်းကားအစင်းနဲ့ကကြီးသားဒါပါလေလူမှုရေးနဲ့အကျင့်စရိတပညာတွေမကျွမ်းလို့လားကျွမ်းကျင်လို့လားဟေးအဲ့ဒီပညာရက်တွေဘသူကပေးတာလဲဖယားဖယားမမွေးနဲ့အောင်ဘသူကပေးတာတော့ဟေးအဲ့ဒီလိုတိုးတက်ကြီးပွားခြင်းအဲ့ဒီလိုဖရာစကားကိုနားထောင်ပေးလိုက်ရှင်းမလားဒါဖရာဟောတဲ့မင်္ဂလာတရားတွေဆိုတာနားထောင်ကောင်းရုံနားထောင်ရမလားလက်တွေ့ကျင့်ရမလားဟဲ့ဒါကြောင့်မလို့မင်္ဂလာတရားဆိုတာကအသုံးချပညာဘာပညာလဲဟဲ့ဒါကြောင့်38ပြအသုံးချပညာလို့ဘုန်းကြီးတို့စာရိုက်တုန်းကထည့်ရိုက်လိုက်တာဗောဗျရှင်းကောင်းရှင်းရလားဟဲ့ဒါကြောင့်မလို့နေရာပုဂ္ဂိုလ်နားမဲ့တရားကဘာတရားတုံးသစ္စာတရားတစ်ချိန်လားအချိန်ချိန်လားအာနာပြီးရင်ပြီးရောဆိုတော့ပြစ်ထားရမှာလားလက်တွေကျင့်ရမှာလားဟဲ့တိပြီးရင်ဘာလုပ်ရမလဲဟာတိတာကဝိဇ္ဇာကျင့်တာကစရဏပေါင်းလိုက်တော့ဝိဇ္ဇာစရဏနှစ်ပါးလုံးပြည့်စုံတာကတမ္ပနာနှစ်ပါးလုံးပြည့်စုံတာကပေါင်းလိုက်စမ်းပါဦးဝိဇ္ဇာစရဏတမ္ပနောပြောပြပြရတော့ရှင်းမလားအားလုံးသဘောကကြားကြရလားဟဲ့ဒါပြန်တိတဲ့အချိန်ဘာလုပ်ရမလဲတရားနာရင်လည်းတစ်ချိန်နဲ့လားအချိန်ချင်းလားအချိန်ချင်းနာပြီးအချိန်ချင်းခန္ဓာပေါ်ဘာရောက်အောင်ကျင့်ရမလဲဟာဒါကြောင့်အာစိတ်နှကံအရေးကြီးတယ်ဗျာဘာကံအရေးကြီးသလဲဟေ့ဩအာစိတ်နှကံဆိုနေစဉ်ကျင့်တာနော်ခန္ဓာပေါ်ဘာရောက်အောင်လုပ်တာလားအာစိတ်နှကံဖြစ်ကြောင်းဖမ္မုထောတိတုကအယုမလွဲ့ဂတိမြဲဤတဲ့ဒါဖြင့်ခန္ဓာညာရောက်နေ့တိုင်းနေ့တိုင်းကျင့်ဆိုတာကတော့ဖတ်ဆိုမြင်တယ်မြင်မြင်ချင်းယောဂီတို့ဘုန်းကြီးတို့ကမြင်တယ်ဆိုရင်ထုံးစံတိုင်းကလာမြင်ရင်ตาရတဲ့အာယုံဆိုရင်လိုချင်တယ်ဟဲ့လားလိုချင်တယ်ဆွလန်းတယ်အာထုတ်တယ်အနိဋ္ဌာယုံမကောင်းတဲ့အာယုံဆိုရင်မြင်တယ်ချက်ပြေကိုတုံးတယ်လာပြီးဒေါသဟဲ့လားအဲ့ဒီကနေတော့မှဆွလန်းလာတာကဥပါဒါအဲ့ဒီကနေထွေးကနေဒရွေးထွေးလိုက်မျက်စောင်းထွေးလိုက်မဲ့လိုက်ရွက်လိုက်ဖြစ်လာတာကကံဗျယောဂီတို့ကတိတ်ညာနာဗျဖြတ်ဆိုမြင်တယ်ဆိုမျက်စောင်းဘတ်ဆိုထိုးပလိုက်ပြီဟဲ့လားတရားနဲ့တရားမြင်တယ်ဆိုနှာခမ်းကထော်ပလိုက်ပြီ။ဟောကောင်းရဲ့လား။မမြန်ဘူးလားမြန်တယ်လားဟဲ့။သိမြန်တာနော်ယောဂီတို့ဘုန်းကြီးတို့ကယောဂီတို့ကြည့်ပဲပြောတာမဟုတ်အားမငယ်နဲ့ကျုပ်လည်းပါတယ်။နေရပုဂ္ဂိုလ်ဆိုတာအလွတ်မတန်မမြန်ဘူးလားမြန်တယ်လား။အဲမြန်လိုက်တော့ဘုရားရှင်ကိုတော်မြန်ကြီးအလွတ်လို့ကြမဟုတ်ဆိုတော့ပဲပြောတယ်။ခင်ဗျားတို့အိန္ဒြိယတံဝရတိလာမာတဲ့မြင်မြင်ချင်းရှုနိုင်ရင်ရှုပါတဲ့။ဘုန်းကြီးတို့ဝမ်းမြောက်ပါတယ်ဝမ်းသာပါတယ်တဲ့။ဂုံလဲယူပါတယ်ကျေးဇူးလဲတင်ပါတယ်။တာလူလဲခေါ်ပါတယ်။ကျင့်နိုင်ရင်တော့ကောင်းပါတယ်တဲ့။ဆရာဘုရားရပြောသားနော်တကားကြွယ်ကြီးတဲ့မကြင့်နိုင်ရင်တော့အာမငင်နေဗျာတဲ့ကျုပ်ကဖြည့်စေးပေးလိုက်ဦးမယ်တဲ့
巴西的嘞。明明阿面麦当个没受难路线，明明这么受难人，家家这么受难人，你木匠皮带老板，大家注意的，明这个受难人修，没受难人，明木匠皮来的老板这个修，老板这个里边包人不嘛包嘞？哦，没那么包来了，他吃了没能得的啦嘿。阿达哥阿达，哦，他老板这个里边来了，提来点钱嘛，老板这个里个阿别提来点啊，阿罗阿别个里呢没里呢，该来点干啥罗？มายามณีไหนซวยละเนี่ยอุบารันลาอูมะล่ะยาอองสุดามาไม่ต้องมะตะยาပြောတယ်အမေအဖေကိုမတရားစော်ကားတဲ့ကံနေလာအောင်မလားမပြစ်မကောင်းတဲ့ခင်မင်းကြီး7ပါးကိုပြစ်မအောင်မလားဟဲ့ဘာစိတ်ကိုရှုလို့လဲလောဘစိတ်ကိုရှုလို့လောဘစိတ်ကပေါ်ရင်ဘမပေါ်မနှောမှာပေါ်ဘမပေါ်လဲဒါကြောင့်မလို့ပင်စာယုံမြင်စိတ်ကိုရှုရင်ရှုမရှုနိုင်ရင်မနှောမှာပေါ်တဲ့လောဘစိတ်ကိုရှုသို့မဟုတ်ဒေါသပေါ်ရင်ဒေါသစိတ်ကိုရှု။တမော။မောဟပေါ်ရင်မောဟစိတ်ကိုရှု။ကိုယ်တန်တန်ပေါ်လာတဲ့စိတ်တွေမှန်သမျှယောဂီတို့အရိယာတွေလားပုထုဇဉ်လားဟဲ့။ပုထုဇဉ်တန်တန်မှာပေါ်တဲ့စိတ်မှန်သမျှတခြားလားအရှုခံတရားတွေလား။ဟာဘယ်စိတ်လာလားရှုတာရှု။ရှင်းမလား။အဲ့ဒါယောဂီတို့ရှုလိုက်တိုင်းရှုလိုက်တိုင်းရှုလိုက်တိုင်းခန္ဓာကိုယ်ကရတာပေါ်လဲရှုနာတာပေါ်လဲရှုလိုက်လို့ဖြစ်ပြက်မဲ့ကိုက်အောင်ကြိုးစားနေတာဒီအိန္ဒရိယတံဝရတီလားဗျာ။ဘာဒီလာလဲဟဲ့ရရမပါပြက်ပြက်တန်တန်မပါဖြစ်ပြက်မဲ့ကိုက်အောင်ကြိုးစားနေတာဒီဘာဒီလာလဲအိန္ဒြိယတံဝရတီလာဘာဒီလာလဲအိန္ဒြိယတံဝရတီလာလေးဒါလုံနေမယ်ဆိုရင်ပါတိမောက္ခတံဝရတီလာလည်းမပါဘူးလားဟာပါတာပစ္စယတန်နေတီလာလည်းမပါဘူးလားအာဇီဝပါရိတုဒ္ဓတီလာလည်းမပါဘူးလားဩယောသဝတတတံစီဝေအပတ္တဥဒယဘယဧကဟံစီဝိတံတေယောပတ္တောဥဒယဘယံဖြစ်ပြက်မဲ့ကဲ့အောင်နေကျင့်သုံးနေတာဒီတဲ့မြတ်တော်အသက်ရှိခြင်းပြောပါရလဲဖြစ်ပြက်မဲ့မကိုက်ပဲနဲ့ယောဂရုအသက်တရားရှိလဲပဲရုပ်တော်အသက်ရှိခြင်းဖြစ်ပြက်မမြင်မဲ့အိန္ဒြိယတံဝရတိလမမြဲပဲနဲ့အသက်ရှိနေတာအသက်တရားရှိလဲပဲရုပ်တော်အသက်ရှိခြင်းရှင်းမလားအိန္ဒြိယတံဝရတိလမြဲပြီးတော့မှဖြစ်ပြက်မြင်ပြီးတော့အသက်ရှိတာဒီမြတ်တော်အသက်ရှိခြင်းဒါကြောင့်မလို့ဖြစ်ပြက်မဲ့ကြိုက်နေတဲ့အချိန်မှာပါတိမောက္ခတံဝရတိလာလည်းမပါဘူးလားငါးပါးတိလာ၈ပါးတိလာလည်းပါသွားပြီလေဟောယောဂီတို့ရေပါတိမောက္ခတံဝရတိလာလည်းမြဲသွားပြီပြီးတော့ဗါတဲ့တော့ပစ္စယအတဏိတိတာတိလာလည်းမြဲသွားပြီပြီးတော့အာဇီဝပါရိတုဒ္ဓတိလာလည်းမြဲသွားပြီဖြစ်ပြက်မဲ့ကြိုက်နေလို့ဖြစ်ပြက်မြင်ပြီဆိုတဲ့ကအိန္ဒြိယတံဝရတိလာလည်းမြဲသွားပြီတစ်ချက်ခုတစ်ချက်ခုခန္ဓာပေါ်ဘာရောက်အောင်လွတ်လိုက်တာလဲလွတ်လိုက်တော့ခန္ဓာဖြစ်ပြက်ကဘာတက်စာလဲတီးတဲ့ညာကဒီညာထဲမှာကိုကတီလဘဏ္ဍပါပါတယ်လေပါတိမောက္ခတံ္မရာတီလာပစ္စယတန်လေးတီတာတီလာအာဇီဝပါရိတုဒ္ဓိတီလာအိန္ဒြိယတံ္မရာတီလာတီလဘဏ္ဍပါသွားလဲဟဲ့ဟောတီလ၄ပါးပါသွားတီလနဲ့အကြည့်မြင်နေတဲ့ဖြစ်ပြက်ဒီဖြစ်ပြက်ကဘာတက်စာတီးတဲ့ညာကသေးသွားတဲ့လောဘဒေါသမောဟတဏှာမာနဒိဋ္ဌိကိလေသာတွေကအာသမုဒိယမှာကင်းဖို့တားဖို့တမိဖို့ဆွေးဖို့မျိုးဖို့အဲ့ဒီချိန်အပုတ္တကတွေလာပါအောင်မလားဟေးအပုတ္တကတွေငြိမ်းအေးနေတာကသစ္စာဘယ်နှချက်လဲတိလဘယ်နှထွေလဲမင်္ဂလာတရားနဲ့ကြတော့ဝိနည်းယောစာသူတေခိတော်လူနှင့်ဆိုင်ရာကျင်းဝများကိုကောင်းစွာတင်ကြားနားလဲစေကနေဟောလိုက်တဲ့တမလောကီပိုင်းဆိုင်ရာလည်းမပါဘူးလားလောကုတ္တရာပိုင်းဆိုင်ရာလည်းမပါဘူးလားဒီတိုင်းจิตနိုင်မယ်ဆိုရင်ဧတံမင်္ဂလာမௌတမံဧတံဧကတုချင်းချင်းသည်ဩတ္တမမြတ်လာစွာသောမင်္ဂလာမင်္ဂလာဆိုတဲ့မြတ်နိဗ္ဗာန်ကိုဟောတူမောချမသွေရပါလိမ့်မယ်တဲ့ဗျာနောက်ဆုံးနိဗ္ဗာန်တိုင်တိသွားနိုင်မှသာလေဒီမင်္ဂလာဒီမင်္ဂလာအစစ်လွတ်တာဆုံးဖြတ်ပါရှင်းမလားသဘောကျပြီနော်ဒါဝိနည်းယောစာသူတ္တကိတော်မင်္ဂလာတပုတ်တည်းဟောသွားတယ်လို့မှတ်ပါညကြတော့မှယောဂီတို့သူပါတိတာစရာဝါစာဗုဒ္ဓမိတ်ချွေစကားနှထွေဆိုတော့မင်္ဂလာဟောကြနာကြဆိုကဲ့နိုင်စီပြီတော်ကြအောင်ဆိုဗျာ